အားလုံးမင်္ဂလာပါခင်ဗျာမြန်မာ Ghost Story Channel ကနေပြန်လည်ကြိုဆိုလိုက်ပါရစေကျွန်တော် Channel ကနေအခုတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့မုတ်ဆိုးဖိုးတေနှင့်ကြောင်နှက်ရှင်သခင်မဆိုတဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်ဒီဇာတ်လမ်းလေးကိုတင်ဆက်ပေးတော့မှာတော့ကျွန်တော်နောင်ပဲဖြစ်ပါတယ်ခင်ဗျာဒီဇာတ်လမ်းလေးကိုမထုတ်နဲ့ပေးခင်မှာကျွန်တော်တို့ရဲ့ Channel လေးကို Like ရန် Subscribe လုပ်ဖို့အတွက်လည်းအားလုံးကိုတောင်းဆိုလိုက်ပါစေနော်တနေ့မှာတော့ကျွန်ုပ်ဖိုးတေကအိမ်ရှိကုတ်ပစ်ပေါ်ထိုင်ပြီးတယောက်ထဲလက်ဆွဲတော်တူမီတနက်ကိုတော့ပြောင်မြအတွင်မှာရှိတဲ့ရန်ကြီးများကိုပြောင်ဆင်အောင်လို့တုတ်တင်နေမိပါတယ်ကျွန်ုပ်တို့လိုမုတ်ဆိုးများအတွက်ကတနက်ကတော့ဝမ်းရည်အတွက်တားကောင်ကြီးငယ်များရှာဖွေပြက်ခတ်ရတယ်လို့လူအိုအန်နီရဲ့ပေးနိုင်တဲ့ကြောက်ဘွက်ဝင်စင်တို့နဲ့ကြုံတွေ့ပါကလည်းတနက်ကတော့အဓိကအသက်ပဲဖြစ်ပါတယ်အဲ့ဒီအတွက်လည်းအရေးကြုံလာရင်တနက်တစ်ခုခုမဖြစ်စေရန်အတွက်ကျွန်ုပ်ကတော့တနက်ကိုတော်မတက်မီမှာနားနေချိန်တိုင်းမှာတိုက်ချွတ်နေလေးရှိပါတယ်ယောကိုရင်ဖို့တေခမောင်းနဲ့တွေ့ရင်လို့တဲ့ဗျမြို့ဝလူတွေရောက်လာတယ်ဗျို့ဟောအေးကျေးဇူးပဲတာဝါအေးကျွန်တော်ကတော့ခေါင်းငုံလျက်တနက်တိုက်ချွတ်ခြင်းပြုနေစဉ်မှာတာဝါရဲ့ခေါ်တန်းကြောင့်လေအင်းရှိကိုလှမ်းကြည့်လိုက်တဲ့ခါမှာတော့ယောက်ျားကြီးတယောက်နဲ့အတူကျွန်တော်နဲ့ရွယ်တူကန့်ရှိတယ်ချောမောလှပတဲ့မိမပြူတဦးနဲ့ယောက်ျားပြူတဦးကိုတွေ့လိုက်ရပါတယ်ထို့သူတို့ဝေစားထားတဲ့အဝတ်အစားရုပ်ရည်သွင်မျိုးမြင်ယုံမျှနဲ့လေမြို့ဝလာတဲ့သူများဖြစ်မှန်းကိုလည်းသိတာထင်ရှားနေပါတယ်အိမ်မကြကြပါခင်ဗျာခရီးဝဲလာတာပင်မလာရောပေါ့ကျွန်တော်လည်းရဲ့ခရီးဥကြိုပြွေးနေတဲ့အိမ်ပေါ်မှာအတင်မြူးဖြာချခင်းပြီးတဆက်ထဲမှာပဲအသားကြောက်3-4ဒုံမြမိဘပေါ်မှာဖုတ်ရွေကြက်တော်ရှိတော့သေးငယ်တော့အတုံးလေးများတုံးပြီးတော့နှမ်းစီရွှဲရွှဲဆန်းပြီးရင်းနှင်းချမ်းတစ်ခရောင်းနဲ့အမြန်ဆုံးစီစဉ်လိုက်ပါတယ်ကဲရင်းနှင်းချမ်းတောက်ပြီးတော့ဆက်သားကြောက်လေးလည်းသုံးဆောင်ကြပါအောင်အကျုပ်တို့တော့မှာတော့ဒါတွေပဲတီခင်းအကျွေးမွေးစရာရှိလို့ပါအားတော့နားပါလေဗျာအစားတော့ကဒီလောက်ရေးမကြီးပါအောင်မောင်းဖို့တည်းဩမေးလို့ကွဦးနာမည်ကတော့မြတ်မင်းလို့ခေါ်ပါတယ်။အဲဒါကတော့ဦးသမီးမြတ်ယွန်းသက်ပါ။ဒါကတော့ဦးရဲ့လက်ယုံတပည့်မောင်ရဲကောင်ပါ။အဲကျွန်တော်စီလာရင်ကိစ္စတောတဲ့ပစ္စည်းတစ်ခုခုများမှားခြင်းလို့များလားမသိဘူး။မဟုတ်ပါဘူးမဖို့တည်း။တောတဲ့ပစ္စည်းမှားခြင်းုံနဲ့တော့ကျုပ်လည်းဒီလောက်ခရီးဝေးကြီးကိုလူကိုယ်တိုင်မလာပါဘူး။အဲကိစ္စကတော့တကယ့်ကိုအရေးကြီးတဲ့ကိစ္စတစ်ခုအတွက်ခရီးထွက်လာခဲ့တာပါ။ဒီကိစ္စကကျွန်တော်နဲ့များတက်ဆိုင်နေသလားဦးရဲ့။တစိုက်တစ်ပိုင်းတော့ဆိုင်ပါတယ်။ဘာလို့လဲဆိုတော့ဒီခီးကိုမောင်ဖိုးတေကိုပဲအားကိုးရမှာမဟုတ်လို့ပါအဲဒီအတွက်လည်းမောင်ဖိုးတေမနစ်နာစေရပါဘူးအငွေကြေးထက်တော့ဒီခီးစဉ်အကြောင်းကိုကျွန်တော်အစအဆုံးသိဖို့လိုအပ်ပါတယ်အဒါမှပဲကျွန်တော်အတွက်လည်းပြင်ဆင်စရာရှိတာပြင်ဆင်နိုင်အောင်လုပ်ပါတို့လူကြီးကတော့လေချောင်းရှင်းဟန်နဲ့သူ့ရှေ့ဟာအေးဆက်နေပြီဖြစ်တဲ့ရင်းနှီးချမ်းကိုတော့ကြိုက်ခင်းတဲ့တစ်ကြိုက်ထဲမော့လိုက်ပါတယ်မိမပြုံးတဲ့လူငယ်ကတော့အခုချိန်ထိလည်းစကားတစ်ခုမှမဆိုဘဲတိတ်ဆိတ်ငြိမ်သက်စွာရှိနေတယ်ရဲကောင်ဆိုတဲ့လူကိုတော့ဖိုးတေစိတ်အတွင်းမှာမနှိမ့်မြုံမိပါဘူး။ရိုးသားတည်ငြိမ်စွာရှိပုံရှိတော့လေ။ထိုသူရဲ့မူရင်းစိတ်ချင်းတွေကိုခံမှန်းရခက်ခဲတယ်။ရဲကောင်ရဲ့အဓိကမျက်လုံးထိုမျက်လုံးများကတော့ဖိုးတေမြင်မှုတဲ့ဗပြင်းထောင်နေတဲ့မွေဟောက်တကောင်ရဲ့မျက်လုံးမျိုးဖြစ်ပါတယ်။ရက်ဆက်ကြမ်းကြုတ်ပြီးကောက်ကျက်တဲ့မျက်လုံးပိုင်ရှင်ဆိုတာကိုလေဖိုးတေယူဆမိတယ်။အေးကွယ်ဇလန်းအစပြောရမယ်ဆိုရင်တော့ဥရဲ့အဖေကနေစရလိမ့်မယ်မောင်ဖိုးတေ။ဥပ္ပေကတော့ရတနာတိုက်ရှေးဟောင်းပစ္စည်းတွေလိုက်ရှာတဲ့တိုက်မုံဆိုတယောက်ပေါ့အတနေ့အဖေမှာထူးဆန်းတဲ့မြေပုံတစ်ခုရလာခဲ့အဲ့ဒီမြေပုံမှာမှတ်သားထားတဲ့သင်္ကေတစာတွေကလည်းအလွန်ရှေးကြတဲ့ဘာသာတွေနဲ့အမှတ်သားပြုထားပြီးခရီးစဉ်အဆုံးမှာနန်းတော်ကြီးတစ်ခုကိုညွှန်ပြထားတယ်ဥရဲ့အဖေကလည်းဒီမြေပုံရလာတဲ့နေ့ကစပြီးမြေပုံအညွှန်းဖော်နိုင်မဲ့သူကိုလိုက်ရှာခဲ့အနောက်ဆုံးမှာအောင်မြင်ခဲ့တယ်လीမြေပုံဝတ်စာကိုဖော်နိုင်လာတဲ့တစ်ဆက်ထဲမှာအဖေကလည်းလူသူအင်အားစုဆောင်ပြီးတော့ခရီးထွက်သွားတယ်အဦးရဲ့ဖေကလာတော်ကြခရီးသွားပြီးတနေ့အိမ်ပြန်ရောက်လာခဲ့ခရီးစဉ်အောင်အောင်မြင်ခဲ့လားဦးလေးခရီးစဉ်အောင်မြင်ခဲ့တယ်လို့ပဲပြောလို့ရမလားကြာရှုံးလာတယ်လို့ပြောရမလားပဲမောင်ဖိုးတေဗျာဘလို့ကြီးလဲဗျာဦးစကအေးမောင်ဖိုးတေနားရှုပ်သွားပြီထင်တယ်အောင်မြင်မှုအနေနဲ့ဦးရဲ့အဖေကသူ့တို့သွားမဲ့နေရာကိုရောက်ခဲ့တယ်အကြာရှုံးမှုအနေနဲ့ဦးအဖေတို့တစ်ဖွဲ့လုံးမှာအဖေတယောက်ပဲအသက်ရှင်ပြီးတော့ပြန်လာနိုင်တယ်ကွယ်ဟမ်တခြားသူတွေရောအဲ့တော့တော့ဦးလည်းတည်ကျင်တဲ့အဖြေပဲမောင်ဖိုးတည်ဒီကိစ္စကိုတဦးတည်းတည်တဲ့ဦးအဖေကလည်းပြန်ရောက်ကြရစိတ်ကပုံမှန်အခြေအနေမဟုတ်တော့ဗျာဟုတ်တယ်အဖေကငင်ငင်လေးတယောက်တည်းရှိနေနေနီးတခါတလေကြောက်လန့်ကြားနဲ့ထအော်နေတတ်တယ်အဲဦးလည်းအဖေကိုဆရာဝန်နေနဲ့ခေါ်ကုဝေမယ်လေအခြေအနေကထူးမလာဘူးအနောက်ဆုံးအဖေကအစားတောက်တောင်မစားတော့တဲ့အထိဖြစ်လာပြီးမကြခင်မှာဆုံးပါတော့ခဲ့တယ်အဖေကမဆုံးပါခင်ကကြောက်လန့်ကြားအများကြီးအော်ဟစ်နေတဲ့အထက်မှာထက်ခါတလေလေပေါနေတဲ့စကားတခွန်ရှိတယ်ကွာအများဆုံးကြားရတဲ့စကားတော့ကြောင်နဲ့ရှင်သခင်မလို့ဆိုတဲ့စကားပဲအဖေရောင်ပြီးအော်တိုင်းလေအမြဲတမ်းပါတတ်တယ်အသူဘူးလဲဆိုတော့လေဥတိကျင်မိတယ်အနောက်အဖေနဲ့သူ့လူတွေဘာဖြစ်ခဲ့လဲလေဥတိကျင်တယ်
地段嘞，皮肉多嘞，可以哦，多不老爱来。大伟妹，老给啥大伟你呢？谁多人给我们帮人给屋里？啊，地路呢，加拉罗，美美表表，撇多给。大伟妹，龙哥嘞，这拉老高，我阿皮哦，哎嘛，天嘛，对嘞。那比如阿皮要嘞，出生呢是家里表嘞。铺地条块罗，我们也没人是家里有，阿那比如。你哪趟你要到嘞？哪趟人呢？这偏偏谁问啥拉米吧嘞？到这嘞，我们也没这个好一茬的卡嘛。八十片来说的第六人呢，谁问的啥呢？哪算你米的？我们也没要到都是两五的，变色拉变嘛的。哎嘛，这嘛我啊，路途没你的，到那几的苦的我要你的。哎，这到龙湾嘞，没有人塞你了叫，我叫了你米的嘞。啊，你前到了样的，亏没一的出来了，对了的。大伟们，你那我要嘛对车进来了。啊，你讲你啊，亏的没赔呢，叫那几的嘛对了。我这他妈嘞，这老几的叫没有，这看嘛没面目。我来站到呢，进你的看哪里对嘛？下方面多少叫你啊？我那皮白了嘛，万一哪家？你你爷爷们老你呢？先老你的帮你啊嘞，都都帮咱叫嘞。叫两声呢，少嘴的便秘。啊你你啊嘛喂，把路路把个人们们对骗你的去。你穿咱看叔叔家来的，请看哪对嘛喂？下方面多少叫你啊？我那里配花比多，多嘞五元比多，表哥公家。哎，我话咯，俺阿叫谁呢嘞？没有人按骗你的去。如果人家你有事有笑了嘞，路东要过对呀。这偏偏你个了嘛，有的有对车对呀了。啊，这要个咯，你们等敲门喇叭嘞，没嘛的要骗你。没嘛的嘛，所以嘞，哎，谁来表我们爷爷？喇叭偏偏的过龙，谁比到那么红光的三个大？侬那样阿大爷，哎，喇叭嘞面那呢，多多拉嘞，苗都没掉呗。初三那阿罗都为他的为啥的呀？谁看个南边都的？为什么你爷爷为他？哦，表我妹你懂不？都灭了你阿罗初三走没？你又养蛋皮了，养你阿来宣传你了。刘阿乔为妹，你那那看点点水皮哦，你那叫我点。都为么那么干嘛？不收个两家皮，阿婆恩为么他的撸不撸撸点啥没？撸的要死的，大概来不撸的没？阿婆这不拉的呢？那看冷冷灭龙彪彪。那铺毛毛，这边呢不是机器比着，你天天养一多的有嘞，那看你也没碰皮难路，一边有穿的。刚下来人高高这边写一点呢，阿达没那你了吧，帮衬呢，大概不留意吧喂。那多少你要也闹闹嘛，留着乌小了来穿，阿里路面来的可那嘛着，乌来暗熬比着，没有那样撇多的。阿皮路面来乌里，蛮熬完你那有了毛铺的，阿里路啊最多的乌里也配撇你路喂。我俩没用几年，撇皮了，俺二皮几年了，阿皮也自家烂表了。得，阿皮罗留住哈，没留在哪里，留开没家路。第二天没就拍呢，他开嘛进啥单，他开嘛也十八片木炭的呀嘞。阿里路表了路嘞，我阿皮把路开了来路没几米的哩，阿里嘛五皮表了阿罗。阿皮罗留住哈，将来先他开嘛也一人哪里有油路，进啥电工家了。阿哥阿皮到我这库看见路吧。阿皮野鸡的别死的等于死的，得打里这龙死了，对了嘛啦？阿里得打的嘛，来做白夜的工死的。阿里白夜个找那些嘛，半山呢，接着哪里的得苦呗？阿拉有得开嘛事，便不背吧。不阿妹你阿对来两牛米布嘛死吧的，这奥诺不为吧大意。大妈为阿皮也为你天秋看你阿的不话呢，老娘嘛大。自家送那呢，阿皮呢一场呢要个咯，我就看比着到了问到家。哎，我来陪我的娇娇二口人呢，两人都拉开了。我来哎呀，帮忙我一场米了，哎妈叫我对你米的，哎妈个这个别嘛叫你丫的了，那比了出来出山的。阿皮妈拿好弄弄呢，阿皮看那我问比了，阿皮也另外在打流，下米打包。阿皮呀，都是人啊，都在打，不图嘛，没干呀，没偷查了嘞，太嘛把西门嘞没丢。哎，在打我了，阿皮也跟人奥嘛对话嘞，对着没接话。到个老的龙啊，看了一眼呢，我来到下面队长呢，到个老哥一碰壁，抬我进来着。我来过面龙哥哥们用钱呢，我撇多了。把路来说了，得打理的嘛，他给别半夜的工呢，我真正靠悠久，三月米棒的苦，这一边的吃过来追来。他把我右边着，你个几米着，水阳张文文呢，一马站对的高毛呢，来呀呢，比路他的，当不也骗你了，对呀。来呀着，龙谁家的来呀牛呗。他一边来，我拿么来的八大石块呢？斜插的密封的库，哎，不要我仅仅刷一个几毛呗，拿来多少哩？他一边密封古币了，人马八大边插的三月骗你流氓铺的。我们也没钓过肉，石块是一表来押韵的，阿刚敲多了，天妈的，铺的那边的，一三年的金女将，这深度的没吃来的。当初我阿里给啥对，可以出来了不？好了，后天忙铺的，
乌龙安牛嘞，这拉砖比得偏先比着，可以脱拉开了。他说嘞，乌龙来么多呗呢？这桥头落来嘞，压了呗，阿被蛮看比着，拉你地嘞边。阿媳妇蛮好的，阿配子家也是呗，现在哪里阿里尼阿嘛，这个细呢。老爸到底讲嘞，阿配生那比没路着，没钱么？那比着阿配姑娘嘞，乌拉是金榜压嘞。哎，乌阿嘞，阿配今朝真看你压了，到底要你呢么看啥呢？提到乌龙来么多不漏的。他们的盲业工来提交地多的乌谁没吃了乌大的家里人的一定来拉家了。今天要到地多问到没有蓝标多的毛铺的时候用来打呗。龙爱边来地杀的药一定的车都站不塌的。就大的多赚的。那边来铺的路来学那么样就家的在那边吃港都地要是没来乌不都是多阿妈来。乌故意多阿片的地区有来背吧毛铺的呀。安给阿来表俺给路路地要个，他老弟看样的是没路啊，别，南边没收的嘛，明月在这边不都没收来嘛吧？哦，先把路子还没有标来打嘞，这个标了，先提来了，过一个，嗯，王爷个，俺给个少没问嘛爸爸呢，俺都是毛铺的，我当妈妈的乖。结果呢，今朝呢三年吧，白天个的啊，今朝几米啊地都没地，俺今朝妈那呢对口收个多少个标了给我。真话嘞，打得实实透明了。谁讲是搞多大骗到嘞？谁讲啊？真话硬要你的，爱得骗你嘞。真话嘞，硬先骗你来讲，多大没有对他们。后面出来，明远大哥了，谁讲是搞讲，当面是搞收来吧。真话，我只有哥哥家路，我他这的都没包。那为了真话生那么白眼，我也不老背看看，老嘛嘞没铺边。哎，当晚有米的，老的苦嘞，一大哥不让那么差辈老远的。哎，他说真话也实在蛮没过一个。这种事老比了，这种少家的少家的，没标志性目标。后面没呢，明远得都打怕了，这种静静盼盼当门的路呢，谁讲我慢慢别的你家吧？也讲我苦看嘛了，明哪十一月明的西多嘞，多到嘞也讲我青牛该开八年喇叭的。这种自家表演多人，困了背着钱嘛的。这个路这种讲的过坡的没来呢，俺这路也找的，这种不嘛绑架吧里面，这种当门嘛的过坡的。也讲了，今朝当门拉的路，后面没有打怕来当门比着，可以嘛来保护着。今朝当门表示你吧的，今朝果然来苦改到六月三日张亚明啊，我今没也把家来，我的那也来保养着来，三那西都撇大将来，可以怎样来保养？他把我丢来的。今朝讲了，苦在南屋着，当门在南面听到了，六月三日的张亚明的避难里的，叫那些苗族先得开门来送我来看嘛着。今朝对天拿了车，小腿比着当门对面的来来么米的。三姐的屁眼面来了，就爱玩。一开始我说，这弄的叫那先的开马路，刚才百米八路的。啊，这弄个说，头家三边的叫那先的开马，叫那不得多。可以前我来看来把人送片皮的吃，你帮我滴滴吃吃累了没？你帮把蓝娘子压着，可以前啊，这弄你听呀，要看油马对马后背，俺油马对着你要尿表他了，对呀。哎，蓝娘子没当面说，你干了叫娘米撇大将来，别谁你娘米撇大将。啊，这家有啥味道没样呢？啊，炒出来青牛几笔了，多了也麻烦批发的。可以前啥地买买那开马肉，五面纹八纹，阿龙弟子眼里，只能自家烤皮了，表阿姐叫我肉，多当的娃娃肉通肉泥，时间面会批发的。阿龙外边，啊，只能肉地皮有五上皮，大纹有来皮批的毛，只能表自家来拿时间嘛的。第六表阿来叫我来蓝皮的小马，阿龙白根毛的表阿了吧？表阿蛮好的，五路来拿吧呗。多当说了时间细吧，多是当细薄边。这个就拿罗沙比罗，我们抽泡米不罗瓦的，多是当是抽泡米罗细薄一诺，阿得安尼就安尼。讲话为毛铺的，谁查吧？就拿那乌面面罗，阿边人自家表里钱嘛罗，面用得那盐囊啊，把马外面表到嘞。盐囊罗的排骨那边那康香来着，就拿对来的。盐囊也是对嘛嘞，阿给波龙肚，是阿姨给盘龙肚罗嘞，前面有上年的拉罗，就拿来么表的不？这种路子啊咯，高粱包的你要提高 CB， 高粱没要的你要嘛咯，粱苗我冬季喂多了个。哎，高粱要粱苗包的你要要的看嘛咯，臭包果子有绿皮咯，最近粮小皮可以撕开嚼。伢用大个咯，苗都悄摸牛皮皮，啊，这么看难以糊涂嘛，我啥短信啊，天没开不要讲嘞，这种稳看嘛嘞。得到嘞，这种也天年有啥子的了，蛮远个皮。伢用大个咯，睫毛没写，着急不碰呢。像英语来考外边的，要加大面盖头，眼毛单边的来两内嘛的。哎，都嘛咯，够前面来的咯，导演一般都不问路，喇叭落你的路嘞，只能谁天嘛，路路对面边的。你爸妈真的讲气色边的，伢不要的看嘛咯，牙医是看下，哪里比 A 色来加的？
ကျွန်တော်ကတော့မနာနိုင်သေးဘူးညနေဆောင်ကကျွန်ုပ်တို့အန်ဒီရဲ့ဖြစ်လာနိုင်စေတဲ့အရာတစ်ခုကိုမြင်လဲရတာကြောင့်လေစက္ကန်းနဲ့မနီမိုဝေတောဆက်တွင်မှရှိတဲ့တော်နန်တော်ပင်များကိုလိုက်ရှာနေမိပါတယ်ဟိုတပင်ဒီတပင်နဲ့၄၅၀ပင်ခန့်လိုက်ရှာဖွေးနှုတ်ပြီးတော့ရောက်လာတဲ့အခါမှာတော့ကျွန်ုပ်လည်းစက္ကန်းရှိရာကိုပြန်လာခဲ့တယ်ကျွန်ုပ်တို့စက္ကန်းချရာနေရာကိုရောက်တဲ့အခါမှာတော့ဥမျက်မင်းတို့၃ယောက်ကတော့ညစာဖြစ်စီတော်ဘူးခေါက်ဆွဲကြောင်များကိုညစာဖြစ်စားတောက်နေကြပြီဖြစ်ပါတယ်ညမောင်လည်းချင်းနှင်းဝင်ရောက်လာပြီဖြစ်တာကြောင့်အေးတက်များလည်းတိတာစွာတိုးပြီးတော့ပိုအေးလာပြီဖြစ်ပါတယ်အလုံးလည်းစားတော့ပြီးတဲ့ခါမှာကျွန်ုပ်ကိုနှုတ်ဆက်ပြီးတော့ခยีပန်းလာတာကြောင့်လည်းမိမိရွက်ပြင်တဲတဲ့ကိုကိုစီဝင်ပြီးတော့အိတ်ဆက်ရန်ပြုတ်ပြင်ကြတယ်ကျွန်ုပ်ကတော့အေးတန်ကိုအန်တုရန်အတွက်မီးပုံဖို့ပြီးဖြင်းချမ်းဆောင်တစ်ထည်ကိုကိုပေါ်မှာလွှမ်းခြုံပြီးတော့အခါရည်တအူမီးပုံပေါ်ကိုကြိုချက်ပြီးအခါရည်တရိုက်ရိုက်တောက်ရင်းနှန်းနဲ့ရောက်တဲ့ရာရာတွေးနေချဲ့နေပါတယ်လာပြီညလာရောင်ရဲ့ထူပိန်းစွာပေါရောက်နေတဲ့တိရွတ်တိခတ်များကတော့ဟိုဒဇဒီဒဇထိုးဖောက်ပြီးငွေရောင်အလင်းနှမ်းများကလည်းကျွန်ုပ်တို့စခန်းနီးမှာဖြာကြလျက်ရှိနေပါတယ်။မြင်မြပင်ကျွန်တော်လည်းအတွေးနယ်ချက်နေမိတည်တော့မသိ။ဖြောက်ကနေတဲ့တိကိုင်းကြောက်တစ်ခုအားနင်းတံကိုကြားတဲ့ခါမှာတော့အလက်ကလည်းအလိုလိုတနက်ကိုလှမ်းကင်ရင်ကျွန်ုပ်ထိုးနေရာကိုလှမ်းကြည့်လိုက်တယ်။အချိုးဤသောမွေးရည်နဲ့တစ်ခုကတော့အရင်ဆုံးကျွန်ုပ်ရလိုက်တယ်လို့ကျွန်ုပ်ရှိရာကိုလှမ်းလာနေတဲ့အချိုးစားကောက်ကြောင်ပြည့်ပြတဲ့ကိုခန္ဓာပိုင်ရှင်တယောက်လှမ်းလာနေတာကိုတွေ့လိုက်ပါဟမ်မြန်ယုံးတဲ့ယုံးအိမ်မပြောတာနဲ့မီးလုံရင်နဲ့ကိုဖိုးတေနဲ့စကားပြောဖို့အတွက်ထွက်လာတာကျွန်ုပ်တီးတိုးရေရုတ်လိုက်တဲ့သူ့နာမည်မြန်ယုံးတက်ကိုကြားတော့ပြီးတော့သူလာခြင်းအကြောင်းကိုတော့ပြုံးပြီးတော့ဖြေပြီးကျွန်တော်ရှေ့မီးပုံတစ်ဖက်တစ်တုံးပုံမှာထိုင်လိုက်ပါဟုတ်ကဲ့ပါမြန်ယုံးတက်ကျွန်တော်နဲ့စကားမပြောခင်ကျွန်တော်တခုတော့မြေတားရက်ခံပြရစီဟမ်ဘာများလဲကိုဖိုးတေရဲ့ဒီလိုပါကျွန်တော်ကတောသားဆိုတော့စကားပြောမကျွမ်းကျင်ပါဘူးကျွန်တော်စကားမှာတော်အတုံးလုံးနေနေမှလို့စကားပြောရင်ညယုံသက်ကိုရိုင်းတယ်လို့ပါသွားခဲ့ရင်စိတ်မဆိုးပါနဲ့။ဩဘာမြန်လဲလို့ယုံနားလေပါတယ်ရပါတယ်။ကျွန်တော်ရဲ့ပြောစကားကြောင့်လည်းညယုံသက်ကတော့သွားများပေါ်အောင်ပြုံးလိုက်ပြီးကျွန်တော်ကိုပြောပါတယ်။ကျွန်တော်ကတော့အရင်ကညယုံသက်ချောမန်းကိုတိတယ်။သို့တော်လည်းမြည်မြချောမောလှပသည်ဆိုတာတေချာစွာစိတ်စိတ်မကြည့်မိခဲ့ပါဘူး။ရိုင်းတယ်လို့ဖြစ်သွားမှလည်းစိုးရိမ်ဖြစ်ပါတယ်။အခုကတော့ကျွန်တော်ကတော့လှပစွာပြုံးနေတဲ့ညယုံသက်ရဲ့အပြုံးကြောင့်ခဏတောင်မြလည်းမှင်သက်ပြီးတော့ငေးကြည့်နေမိတယ်။ကပိုးကယိုမျက်နှာပေါ်ကြဆင်းနေတဲ့စံကေတာနက်နက်လေးဘဲဥပုံတွေလျရတဲ့မျက်နှာကလေးတယောက်လိုအပြစ်ကင်းတဲ့မျက်လုံး။နှင်းစီဘူးနှခမ်းနဲ့မြယွန်းသက်ကတော့တကိုယ်လုံးအပြစ်ပြောစရာမရှိလှပသူပဲဖြစ်ပါတယ်။အခုလိုညအချိန်မှာမီးဖို့မီးတောက်အလင်းရောင်ကလေဖြူဖွေးတဲ့မျက်နှာအားဝါချင်းချင်းအယောင်တန်းပြီးတော့တမျိုးတစ်ပုံကြည်ကောင်းနေပါတယ်။ကျွန်တော်လည်းဘလောက်ပင်ကြာအောင်ကြည့်မိသွားသေးတော့မသိ။မြယွန်းသက်ကတော့ရှက်လန့်တအားနဲ့အာမေရိတန်လေးပြုတ်ပြီးတော့ခေါင်းငုံသွားပါတယ်။ကျွန်တော်လည်းထိုအခါမှပဲမြယွန်းသက်ကိုသတိလက်လွတ်ငေးမောနေမိတဲ့ကျွန်တော်အဖြစ်ကိုသိတော့တယ်။ကျွန်တော်လည်းရှက်ယွန်းခြင်းအာနာခြင်းများနဲ့အတူစိတ်တွင်းမှာတော့ကျွန်တော်ကိုကျွန်တော်လည်းပြန်ပြီးတော့အပြစ်တင်နေမိတယ်။ဘလုံးမမထင်ပါနဲ့မြယွန်းသက်။ကျွန်တော်တောင်းပန်ပါတယ်။ကျွန်တော်စိတ်ကအရင်တစ်ခါမှဒီလိုမဖြစ်ဘူးပေါ့။အခုဘလို့ဖြစ်သွားမှလည်းမသိလိုက်ဘူးဗျ။ရိုင်းတယ်လို့ဖြစ်သွားရင်ခွင့်လို့ပါ။ဟုတ်ရပါတယ်ကိုဖုတီ။ကျွန်တော်တို့နှစ်ဦးလည်းတခြားဘာစကားမှမဆိုတတ်တယ်လို့နှုတ်ဆက်နေမိကြပါတယ်။ညယွန်းသက်ကတော့ခေါင်းငုံပြီးတော့ဒုတ်ချောင်းတစ်ချောင်းနဲ့မီးပုံကိုထိုးဖောက်နေတယ်လို့ကျွန်တော်လည်းကြောက်ရွံ့ကြီးကဲ့သို့ပင်နေရာမှာငူငူကြီးထိုင်နေပါတယ်။ညအချိန်မှာခက်ဝဲဝဲစီရအတန်များကိုကျွန်တော်လည်းမုတ်ဆိုးနာပိတစွာနဲ့ကြားလိုက်ရတာကြောင့်တနက်ကင်ရင်နဲ့ထရက်လိုက်တယ်။ဘာဖြစ်လို့လဲကိုဖိုးတေ။အနေနဲ့တော့ရှင်းပြအောင်ရှုပ်တယ်။ဒါနဲ့ညယွန်းသက်အသီးကတက်ရှိအကောင်ပေါက်တာမြင်ဘူးလား။ဟင်?အသီးကနေအကောင်ပေါက်တယ်။ဖြစ်နိုင်မလားအကိုရဲ့။ဟုတ်တယ်ဗျ။တဘာဝတရားကြီးကကျုပ်တို့အုံနောင်နဲ့လိုက်မမီတာတွေအများကြီးရှိနေတတ်တယ်။အဒီနားလေးမှာမက်ပင်ရှိတယ်ဗျ။အသီးကမှဲ့နေပြီ။အဒီနေ့ညမှာအကောင်ပေါက်လာလို့တယ်။ဘုသူဒ္ဓဖြစ်သွားကြည့်ရအောင်ဗျ။ကျွန်တော်ကတော့ညနေဆောင်အောင်မြင်ခဲ့တဲ့အပင်စီကိုဥတီပြီးသွားလိုက်ပါတယ်။ညယောသက်ကတော့ယုံကြည်ရခတ်တဲ့ဇဝေဇဝမျက်နှာနဲ့လိုက်ပါလာခဲ့တယ်။ကျွန်တော်တို့လည်းထိုးအပင်ကိုတေချာမြင်နိုင်တဲ့အကွာဝေးကိုရောက်တဲ့အခါမှာကျောက်တုံးကြီးနောက်ကွယ်မှာပုံပြီးတော့ညယောသက်ကိုပါပုံကွယ်ရန်အတွက်လက်ဟန်ချေဟန်နဲ့အချက်ပြ၍လေကျွန်တော်ကတော့မြန်ယွန်းတက်ကိုအပင်စီကိုလက်နဲ့ညှို့ပြလိုက်ပါတယ်။ဟင်?အဲ့ဒါတကယ်ကြီးလားကိုဖိုးတီ။ဟာတိုးတိုးမြန်ယွန်းတက်ရဲ့အတန်မထွက်နဲ့။မြင်လာရတဲ့မြင်ကွင်းကြောင့်လည်းတအံ့တော့အတန်ထွက်ရေရွနေတဲ့မြန်ယွန်းတက်ကြောင့်အတန်မထွက်စီရန်အတွက်လေးတန်တိုးတိုးနဲ့ကျွန်တော်သတိပေးလိုက်ပါတယ်။မန်အောင်ပဲနေနိုင်ရိုးလားဗျ။ဒီမြင်ကွင်းမျိုးကတော့ဘဝမှာနောက်တစ်ချိန်ပြန်မြင်ရရန်လည်းမလွယ်ကူတဲ့ကိုယ်တိုင်မြင်ရခြင်းသာမဟုတ်ပါကလည်းလိန်ညာလှည့်ပြပြောသောဇကားမျိုးဟုသာထင်မြင်ယူဆကြလိမ့်မယ်။ထိန်ထိန်သာနေတဲ့လာရောင်အောက်မှာမြင်လိုက်ရတဲ့မြင်ကွင်းကတော့လက်မလုံးအရွယ်ခံမဲနဲ့နဲ့ပြုတ်ခဲစွာအရွယ်တရွယ်မှမရှိဘဲတီးနေကြတဲ့အသီးများကတော့အခွန်များဖြတ်ခနဲ့ကွဲကြပြီးတော့အောက်ကိုအစိလုံးလေးများပြုတ်ကြလာတယ်။မြေပြင်ထိထိုးအစိများပြုတ်ကြလာမည်ဟုထင်ရတော့လေထူးဆန်းစွာနဲ့အချင်းရာကတော့အစိဟုထင်ပြီးတော့လေအလုံးလေးကတော့ကောင်းငင်မဟုပြန်တက်သွားခြင်းပဲဖြစ်ပါတယ်။
အပင်အနီးကောင်းကင်ပြင်ကတော့မဲနှက်တဲ့ထိုးကောင်လေးများအုပ်စုလိုက်လှည့်ပတ်ပြန်ဝဲလျက်ရှိနေတယ်။တချို့ကလည်းအသီးများကွဲပြီးတော့ထွက်လာခြင်းမတန်တာကြောင့်လဲရက်တန်ပြီးတော့ဆောင်ဆိုင်နေကြဟန်ရှိပါတယ်။မြင်ကွင်းကတော့လာပြီးညလာရောင်အောက်မှာရှင်းလင်းပီသားစွာမျက်လှည့်ပြခွက်လာရှိနေပါတယ်။ကျွန်တော်လည်းအများယွန်းတက်ကိုပြန်ရန်အချက်ပြလိုက်ပြီးစခန်းကိုအမြန်ပြန်လာပြီးတော့ညနေရနှုတ်လာတဲ့အပင်များကိုမီးဗိုလ်တွင်းနဲ့ထည့်ပြီးတော့မီးကိုရစေရန်ပြုတ်လုလိုက်တယ်။ခဏကြာတော့ထိုးအပင်ကနေထွက်လာတဲ့စိမ့်ဆွေဆွေအနံမိโกမြားကတော့ကျွန်ုပ်တို့စကန်းချရာနေရာမှာပြည့်နေတော့ပါလေ။ဒါရီယာတကယ်လားကိုဖူးတီ။ဒီပင်နေကိုရောဘာလို့မိဖို့တွေကိုထဲ့တာလဲ။အနံ့ကလည်းစိုးမှစိုးပဲ။စောနာတွေ့တယ်မှတ်ပင်ရတကယ်ရှိပါတယ်။အမြယွန်းသက်တွေ့ဖို့တော့မလွယ်ဘူးပေါ့။ကံကောင်းတိုက်ဆိုင်မှာပဲတွေ့ရတာ။ကျွန်တော်တောင်မှအဖေနဲ့တောလေတခါထွက်ရင်တွေ့ဘူးလို့သိရတာဗျ။အဲ့ဒီပင်နေထဲ့ရတာလေဒီမှတ်တွေကသွေးဆုပ်တတ်တဲ့အကောင်နေ။သူတို့ကိုက်ရင်ရားပြီးတော့တော်တော်နားရတယ်ဗျ။အခုဒီကောင်နေအပေါက်ဆုံးရင်အနီးနားမှာသွေးဆုပ်ဖို့အတွက်တားကောင်ရှာကြတော့မှာအဒီပင်ရဲ့အနံ့ကိုတော့သူတို့ကကြောက်ပါလေဒီဘက်ကိုတော့မလာတော့ထူးလေထူးဆန်းနေနော်ကြောက်ဖို့လေကောင်းနေအဲ့ဒီမတ်အုပ်နဲ့တွေ့ရင်တော့အမလီပြောရင်းနဲ့တောင်ကြက်သီးထားတယ်ထူးဆန်းတာတွေကတော့နောက်အများကြီးကြုံအောင်မှာညွန်းတဲ့အဲအံ့ဩဖို့ကြောက်ဖို့သာပြင်ထားပြီတော့ရှေ့ခကြီးကပို့ပြီးတော့ရှုပ်ထွေးတော့မယ်ဗျကျွန်တော်ကတော့ခလေးတယောက်ကဲ့သို့စိတ်လဲဝင်စားကြောက်လဲကြောက်လန့်နေတဲ့မြယွန်းတက်ကိုတော့အကြောင်းစုံရှင်းပြရင်းနဲ့ကြောင်နှက်ရှင်သခင်မခီးစဉ်အတွက်ရှေ့ဆက်ကြုံရမယ်မမြင်နိုင်တဲ့အခက်ခဲအန္တရာယ်များညီမရှိတယ်လဲဆိုတာတွေးနေမိပါတယ်အေးဆက်တော့လေအေးရဲ့အထီးတွေ့ကြောင်လဲကျွန်ုပ်အိပ်ပျော်နေရနေနိုးထလာခဲ့တယ်အဖေးမှာဖို့ထားတဲ့မီးပုံကလည်းအရှိန်သေးစပြုတ်နေပါပြီနနခင်အေးတက်တို့ခံစားမိတော့လဲရောင်နေရတော့မပေါ်ထွန်းလာသေးဘူးမဟုတ်ဒီတညာလုံးမေးဘူးလားကွကျွန်ုပ်ကတော့နှုတ်ဆက်စကားဆိုလာတဲ့ဦးမြမင်းကတော့ညကကောင်းစွာအိပ်ပျော်လာဟန်နဲ့လန်းဆန်းတက်ကြွလျက်ရှိနေပါတယ်။အိပ်ပါတဲ့ဦးလေးအခုမှပဲနိုးတာပါဗျာ။အေးကွယ်တော့မနဲ့သေးတော့အန်ကယ်လေးစိတ်ဒုံဒုံချပြီးတော့အိပ်လိုက်တာ။အနောက်ရက်ဆိုရင်တော့အန်ကယ်လေးတစ်လက်ကင်းဆောင်ပေးပါမယ်။ရောက်ပါတယ်ဦးယာကျုပ်တို့အပန်းမကြီးပါဘူး။အရှိဆက်မဲ့ခရီးမှသာကျုပ်စကားကိုနားထောင်စည်းခြင်းပါလေ။ကျွန်ုပ်နဲ့ဦးမြမင်းကတော့စကားပြောဆိုနေကြစင်မှာရဲကောင်တဲ့မြယွန်းသက်တို့လည်းရှေ့စဉ်နောက်စဉ်နိုးလာကြတယ်။ရဲကောင်နဲ့မြောင်ရွံသက်တို့နိုးလာချိန်မှာတော့နနက်စာစားတော့ပြီးတဲ့နောက်ခရီးဆက်ရန်ပြင်ဆင်ကြတယ်။ခရီးမဆက်မီမှာကျွန်တော်ကတော့အဖွဲသားများဟာမှားကြားစရာရှိတော့မြောင်ကိုမှားကြရပါတယ်။အကျုပ်အမိတ်မရပဲနဲ့ဘာအိုးမှလည်းတော်ရင်းမှာစိတ်ထင်ရမလုပ်ကြဘူးရင်နဲ့တနက်ကင်နဲ့ဦးနဲ့ရဲကောင်ကအဓိကမှားချင်တာကတော့ဘယ်သားကောင်မဆိုလက်တဲ့ဆန်းတဲ့သဘောမျိုးနဲ့ပဲဖြစ်ဖြစ်မပြစ်ကြဖို့အတွက်တောင်းဆိုချင်ပါတယ်။အေးပါကွယ်မောင်ဖိုးတွေစကားကိုဦးတို့လိုက်နာပါမယ်။မောင်ဖိုးတွေစကားအတိုင်းဖြစ်စေရပါမယ်စိတ်ချပါဦးမြမင်းနဲ့ရဲကောင်လုံးထံကနေဂရီစကားရပြီးတဲ့အခါမှာတော့ဖိုးတွေကတော့ရှေ့ဆုံးကနေစပြီးတော့ခရီးထွက်ခဲ့တယ်။ဖိုးတွေရဲ့တောင်းမှာတော့ရဲကောင်ကစိတ်တွင်းမှာကြိတ်ပြီးတော့ဒေါသပုံထနေခြင်းကိုတော့ဘယ်သူမှလည်းမယိမ့်မိကြဘူး။နေရာတကာမှာဆရာကြီးစတိုင်လုံနေတဲ့ဖိုးတွေကိုမှတ်လောက်သားလောက်အောင်လေဆုံးမမှဖြစ်မယ်လို့လေရဲကောင်ရဲ့စိတ်တွင်းမှာတေးထားလိုက်ပါတယ်။တော့ပါများခရီးရောက်ဆိုတဲ့ကဲ့သို့ပဲဟိုချုံထွင်ဒီချုံရှင်းနဲ့တော့ကလည်းနဲ့တစ်ထက်နဲ့လာခဲ့ပါတယ်။တချို့နေရာများမှာတော့ရှင်းလင်းရန်မလွယ်ကူတာကြောင့်လေကြိတ်ပတ်ပြီးတော့သွားတယ်တော့ရိတ်တောင်ရဲကြောင့်လဲနေပူရန်တတ်တာတော့လဲစိတ်မြေအချို့ကြောင့်လဲချင်းရင်မှတ်တို့ရဲ့ဒဏ်ကိုတော့ခံရပါတယ်ကျွန်ုပ်ကတော့တောတိုးနေကြဖြစ်ပြီးထိုဒဏ်များကိုမမှုတော့လဲကျွန်ုပ်ရဲ့ခီးတဲ့များအတွက်ကတော့မှက်ချင်းရင်ပြေးစီတဲ့အရွက်တချို့ကိုခူးပြီးတော့ရော့ဗျာဒါဒီကိုခြေပြီးတော့လက်တွေခြေဒီမှာလိမ့်ထားအမှက်ချင်းရင်တွေကဒီအနံ့ကိုကြောက်တယ်ဗျဟာကျေးဇူးဝယ်မောင်ဖိုးတီးရဒီရွက်တွေကိုလိမ့်လိုက်တာတကောင်းပါလဲအနားမကတ်တော့ဘူးကွာဟာကျေးဇူးပါအကိုကြီးတကူလုံးဖူးပိန်နေနဲ့ရားလိုက်နားလိုက်တာမပြောပါနဲ့အခုမှပဲတက်တာသွားတော့တယ်ရပါလေဗျကြုတ်တယ်တော့မလိုဘူးကိုဖို့တီယောက်ျားပဲဗျဒါတော့ခံနိုင်ရည်ရှိပါတယ်ရဲကောင်ကတော့ဖိုးတီပေးတဲ့အရွက်များကိုပုတ်ထုတ်ပြီးရှေ့ဆုံးကနေထွက်သွားပါတယ်အဲကိုမြတ်မင်းနဲ့မြန်ယွန်းသက်တို့ကတော့ဖိုးတီရဲ့စကားကိုနားထောင်ပြီးစိမ့်ရွှေရွှေအနမ်းရှိတဲ့အရွက်များကိုခြေကတုတ်လင်းလာကြောင်းလဲမဲ့ချင်ရင်ဒန်းကနေကင်းလွတ်ခွင့်ရခဲ့ပါတယ်အထိုးစင်ပါပဲအာဟာဒါရဲကောင်ရဲ့အတန်မို့လားလာလာတော်ကြီးအောင်ရဲကောင်ဘာအနေရဲ့ကြုံနေလဲမသိဘူးဗျကျွန်တော်တို့အားလုံးလည်းရဲကောင်ရဲ့အော်တန်ကြောင့်စိုးရိမ်ပူပန်သွားပြီးဥမျက်မင်းရဲ့ဥဆောင်မှုကြောင့်လည်းအတန်ကြားရစီကိုအပြေးတော့နဲ့ရဲကောင်ကိုရှာဖွေခဲ့ပါတယ်အန်ကေကေဝေါ့ဗျဟင်တိပင်ပေါ်မှာတွဲလောင်းချိတ်နေတဲ့ရဲကောင်ကိုကြည့်ပြီးအားလုံးလည်းစိုးရိမ်ထိတ်လန့်သွားကြပါတယ်နောက်ဆုံးအနာမကတ်နဲ့အနေရရှိတယ်ကျွန်တော်ကတော့ဥမျက်မင်းနဲ့မြယွန်းတက်အားဝေးဝေးကိုဖယ်ခိုင်းလိုက်ပြီးတော့ရဲကောင်တွဲလောင်းချိတ်နေတဲ့အပင်ကိုသတိကြီးစွာနဲ့တိုးကပ်လိုက်တယ်။နွယ်ပင်သာသာမြလုံးပတ်ရှိတော့လေလူသားတအူးအားအမြင့်မှာဆွဲထိတ်ထားနိုင်တာကြောင့်အင်အားမသေးလာကြောင်းလဲကျွန်တော်သတိထားမိပါတယ်။အပင်ရှိရာကိုကျွန်ုပ်တိုးကပ်သွားစေမှာမတိမတရိမ့်နေသွားတဲ့ထိုးအပင်ကြောင့်လဲလှမ်းနေတဲ့ခြေလမ်းများနောက်ပြန်ဆုတ်လိုက်ပြီးတော့
ခါမှာပတ်ချီထားတဲ့ဓမြောင်တွေလည်းတစ်ပင်ရဲ့ပင်စီကိုပြစ်ပေါက်လိုက်ပါတယ်အကျွန်ုပ်ထင်းတဲ့အတိုင်းပဲဓမြောင်ထိုးဆိုင်ခြင်းခံရတဲ့ပင်စီပန်းကနေအမဲရောင်အစည်းအပြင်းများထွက်ကြလာခြင်းကိုတွေ့ရပါတယ်အဲ့ဒီနောက်မှာတော့အပင်ကအသက်ရှိသည့်အလားရိန်းတိုးလှုပ်ရှားလာပါတယ်ရိန်းတိုးလျက်ရှိနေတဲ့ထိုးပင်ကနေတွဲလောင်းရှိလင်းတဲ့ရဲကောင်ကတော့မြေပြင်ပေါ်ခြေကားရလက်ကားရနဲ့ပြုတ်ကျသွားပါတယ်ကိုရဲကောင်ပြေးတော့ပြေးတော့အဲ့ဒီအပင်ကနေလွတ်အောင်သာပြေးတော့အပင်ဒိတ်ကနေပြုတ်ကျလာတဲ့ရဲကောင်ကိုပြေးရန်ပြောဆိုပြီးတော့ကျွန်ုပ်လဲထိုးနေရနေအာကုန်ပြေးထွက်ခဲ့ပါတယ်ဒဏ်ရာရသွားတဲ့အပင်ကြီးကတော့ရိန်းထိုးပြီးတော့ကြံရစ်ခဲ့တယ်ဘလို့ပြေးရလဲမောင်ရဲကောင်ရဲ့ဥရိုလည်းပြောပါအောင်မောပန်းမှုနဲ့ကြောက်လန့်မှုတို့ရောထွေးပြီးတော့ရေအိုအငမ်းမရတောက်နေတယ်ရဲကောင်ကတော့ဥမျက်မင်းရဲ့မိကွန်းကြောင့်လဲရေတောက်နေရနေနားလိုက်ရင်ကျွန်တော်သတိထားပါတယ်ဗျာဥရိုအရွက်တွေခြေနေတော့မှာမြေပုံရဘယ်ဘက်ကိုသွားရမလဲဥတီရှာနေရင်နွယ်တစ်ခုကိုထိမိအားနေရုတ်တရက်အပေါ်ကိုမြောက်တက်သွားတာပထမစဉ်းစားမိတာမုတ်ဆိုးထောင်ချောက်တစ်ခုခုလို့ထင်မိတာဗျအခုဟာတော့တက်ရှိတရဝါတကောင်လိုပဲကျွန်တော်ကယုံလေသူ့အပေါ်ပြီးတော့တင်းအောင်ပက်လေဖြစ်နေတာဗျစဉ်းစားလို့ကိုမရောက်အဲ့ဒါနွယ်ရှင်လဲမဟုတ်ဘူးဗျနွယ်ရှင်ဆိုရင်ကျွန်တော်သိတယ်ဟာစဉ်းစားကြရပဲအမောင်ဖို့တရားရောဘလို့ထင်လဲအသိရင်လဲတစ်ချက်လောက်ပြောပြပါဦးဒီနေရာကနေအမြန်ဆုံးသွားတင်တယ်လို့တော့ထင်ပါတယ်နေရောင်မရှိတော့ရင်ဘသူအသက်မှလဲကျုပ်အာမမခံနိုင်ဘူးဗျအကိုရဲကောင်လမ်းလျှောက်နိုင်ပြီဆိုရင်တော့ခကြီးဆက်ကြစို့ဗျာ။အနောက်ကိုလည်းကျုံမပြောဘဲနဲ့ဘဲမှတယောက်ထဲမတော်မိပါစေနဲ့။ရဲကောင်ကတော့အခုတစ်ချိန်မှာတော့ဖိုးတရဲစကားကိုငြိမ်သက်စွာနဲ့နားထောင်လျက်ရှိနေပါတယ်။သူမစင်မကျင်လို့ရကြောင်လည်းအခုမှပဲတေဘေးကနေလွတ်မြောက်ခဲ့တာမလား။အနည်းလေသာစားယုံအချိန်ရအပလမ်းမှာတော့နားနေခြင်းမပြုဘဲနဲ့ခကြီးဆက်ခဲ့ကြရမှာတော့ညီပုံရခကြီးတဝက်ကျိုးပြီးဖြစ်ကြောင်းကိုလည်းကျွန်တော်သတိပြုမိတယ်။ထို့တူလည်းကြံနေတဲ့လမ်းမှာတော့အခုထက်ပိုပြီးတော့ဂယုစိုက်တင်ကြောင်းကိုလည်းတွေးမိနေမိပါတယ်။နေရတော့ခေါင်းနေကြော်ပြီးအနောက်ယုံမစီကိုတရွေ့ရွေ့ခီးဆက်နေသလိုကျွန်တော်တို့ကလည်းမရနာတော့ကနေအစဉ်ပြေစွာထွက်လာနိုင်ခဲ့ပြီဖြစ်တာကြောင့်လည်းအနေငယ်စိတ်အေးမိပါတယ်အထုံးမလွန်ပြီးတော့အန်ယုံမကိုလည်းလှမ်းမြင်နေရပြီဖြစ်တယ်ခကြီးကလည်းအမြင်နီးနေပြီဖြစ်ပါတယ်ထိုးစင်မှာတော့ကျွန်ုပ်ရဲ့နောက်ကြောဘက်စီကနေမတိုးမတန့်အာယုံတစ်ခုရလိုက်တယ်အဲ့ဒါကြောင့်လည်းကြံလူများကိုတိတ်တိတ်နေရန်အချက်ပြလိုက်ပြီးကျွန်ုပ်လည်းမတင်ငါသည့်အရာကိုတော့ရှာဖွေနေမိပါတယ်မုတ်ဆိုးဆိုတာတားကောင်အနံ့ကိုတိတဲ့ကဲ့သို့အနေရအနံ့ကိုလည်းအလိုလိုစိတ်အတွင်းကနေခံစားရမိတတ်ကြပါတယ်။အခုခံစားမိနေတဲ့အာယုံကတော့တိတ်မကောင်းတော့ဘူး။တဏ္ဏမောင်းကိုအစင်သင့်တင်ပြီးတော့ပြောင်းဝအနေတစဉ်အမြင်အာယုံကိုစူးစိုက်ရှာဖွေမိရမှာတော့ကျွန်ုပ်တို့နဲ့အတန်ငယ်ဝေးတဲ့တစ်ပင်ပေါ်မှာညီသက်စွာဝေ့ပြီးတော့ကျွန်ုပ်တို့ကိုသားကောင်တို့ဖွဲ့ချောင်းနေတဲ့ဟင်းမျိုးကြီးတစ်ကောင်ကတော့ချောင်းမြောင်းလျက်ရှိနေကြောင်းကိုလည်းရင်သိမ့်တုံပွဲမြင်တွေ့လိုက်ရတယ်။တုံးမုတ်ဆိုးနှစ်ဦးရဲ့အားပြိုင်မှုတစ်ခုစိတ်ရှည်ပြီးတော့ညံသာတော်သူသားလည်းအနိုင်ရမိဖြစ်ပါတယ်။ကျွန်ုပ်လည်းပြောင်းဝအနေတစဉ်ဟင်းမျိုးကြီးရဲ့လှုပ်ရှားမှုကိုစောင့်ကြည့်နေလိုက်တယ်။အကယ်၍ဟင်းမျိုးကြီးကိုကျွန်ုပ်ပြစ်ခတ်ပါကလေ၊ဇက်ကောင်းမမိရင်ကျွန်ုပ်တို့လမ်းခရီးအတွက်အန္တရာယ်များနိုင်တယ်။ဟင်းမျိုးကြီးလှုပ်ရှားတာနဲ့ကျွန်ုပ်လည်းလဲမျိုးအစင်သင့်ပြစ်နိုင်ရန်အတွက်အသေးချာချိန်ပြီးတဲ့နောက်မှာစိတ်ရှည်စွာစောင့်ဆိုင်နေလိုက်တယ်။ရှေ့ရှေ့နှောင်းချောင်းချာမှဝှက်ထားတဲ့လဲဘင်းကိုစန့်ထုတ်မှသာဇက်ကောင်းကိုပြစ်နိုင်မှာဖြစ်ပါတယ်။ထို့သောမဟုတ်ပါကလေထိကျက်လွဲသွားနိုင်ပြီးတော့မုတ်ဆိုးနဲ့သားကောင်နေရာပြောင်းသွားနိုင်တယ်။ထို့စဉ်မှာတော့တနတ်တန်တစ်ချက်ထွက်ပေါ်လာပြီးနောက်မှာတဲ့ပေမမရှိတဲ့ဟင်းမျိုးကြီးကတော့နာကျင်စွာအော်ဟစ်ပြီးနောက်ကျွန်းပြစ်ပြီးတော့မြင်ငွေရနေပျောက်ွယ်သွားပါတယ်။တနတ်တန်ကြားရကိုကျွန်ုပ်ကြည့်မိလိုက်တော့ရန်ငွေမပြည့်သေးတဲ့တနတ်ကိုကင်ထားတဲ့ရဲကောင်ကိုတွေ့လိုက်တာကြောင့်လေကျွန်ုပ်ရဲ့ဒေါသစိတ်များအထွတ်ထိပ်ကိုရောက်သွားပါတယ်။အကိုရဲကောင်ခင်ဗျဘလို့လုံးလိုက်တာလဲဗျ။ဟာအန်နီယိုလက်ပိုက်မကြည့်နိုင်လို့ရှင်းလိုက်တာလေ။ဘာလဲဗျ။ကြုံမှားတယ်လို့တစ်ဖက်သက်ခင်ဗျပြောအောင်ပါလား။အေးဒါတစ်ဖွဲလုံးအတွက်လုတ်တဲ့အလုပ်လေဗျ။ခင်ဗျဘာလို့စိတ်တူနေရလဲ။ခင်ဗျအန်နီယိုကိုရှင်းလိုက်တာမဟုတ်ဘူးဗျ။အန်နီယိုလက်ရခေါ်လိုက်တာပဲဗျသိလားအေးစောစောကခမရပြစ်ချက်ကဘယ်ကိုထိတာလဲတေချက်ထိတာတော့မဖြစ်နိုင်ဘူးတကယ်လို့ခမရပြစ်လိုက်တဲ့ဟင်းမျိုးကြီးကမသေးခဲ့ရင်ကျုပ်တို့အတွက်အန်နီယေတခုတိုးပြီဗျအေးမသေးပဲနာသွားတဲ့ကြာတားကောင်တွေကိုရှာဖွေဖမ်းဆီးရတာမလွယ်တော့ဒီတော့သူ့ကိုအနာတရဖြစ်စေခဲ့တဲ့သူကိုရေကန်းကုန်းကန်းလိုက်ပြီးတော့လက်စားခြေတက်ကြတယ်ဆိုတော့ခမရသိမှာမဟုတ်ဘူးဗျဟာငါလက်စားကိုငါသိတယ်ဗျမင်းကမဟုတ်ဆိုးဆိုပြီးတော့ပါဝါပြမနေနဲ့အဲ့ဒီကောင်ကြီးဒီနီးတစ်ပိုက်မှာတိတ်နေမှာကွာဝေးဝေးကိုမပြေးနိုင်ဘူးအဲ့ဒါဆိုရင်ခမရအဲ့ဒီကောင်ကိုတွားရှာမှာလားအဲကျွန်ုပ်ကတော့ကြားသေးတွေးမှာပဲစိတ်ရှင်းရှင်းနဲ့ခྱི་ဆက်နိုင်မယ်ဗျအေးခမရစောင့်နေအဲ့ဒီကောင်ကိုမတွေ့မချင်းငါပြန်မလာဘူးအေးကြားသေးကိုမင်းရှိကိုငါကိုယ်တိုင်ယူလာပြအဲ့ဒီချိန်ကြရင်သာမင်းငါ့ကိုတောင်းပန်ရလိမ့်မယ်ဘလို့လဲအခြေတင်ဖြစ်နေကြတယ်ကျွန်ုပ်နဲ့ရဲကောင်ရဲ့ကြားကိုတော့မနေသာတော့ပဲဥမျက်မင်းကဝင်ပါပါတော့တယ်တော်တော်ကြပါတော့ငါတူတို့ရာအချင်းလဲမရှိတော့ဘူးညဘက်နားဖို့နေရာလဲရှာအောင်ပါအချင်းချင်းအခြေတင်မဖြစ်ကြပါနဲ့ကွာဥကြားတဲ့ကနေတောင်းပန်ပါလေမောင်ဖိုးတီကလည်းအားလုံးအတွက်စေတနာနဲ့ပြောတာရဲကောင်ကလည်းအားလုံးအတွက်စိုးရင်လို့စေတနာနဲ့လှုပ်လိုက်တာဒီတော့တယောက်နဲ့တယောက်စိတ်လျှော့လိုက်ကြပါတော့
တခကြီးတဲ့သွားနေကြတဲ့သူတွေစိတ်ဝမ်းကွဲကြရင်မကောင်းဘူးကွ။ဦးမြမင်းရဲ့စကားကြောင့်လေကျွန်တော်လည်းစိတ်လျှော့လိုက်ရတော့လေ။ရဲကောင်ဆိုတဲ့သူကတော့နေရာမှာတင်တပ်ပစ်ချင်းစီပေါအောင်ဒေါသထွက်နေမိပါတယ်။ကျွန်တော်တို့ကတော့စခန်းချရင်နေရာရှာရင်အရွက်ဖားဖားတစ်ပြီးတပင်အောက်မှာတညတာအတွက်စခန်းချရင်ရက်နာလိုက်ကြပါတယ်။မဟုတ်တယ်ကိုဦးတည်ကျင်လာလေးတခုမေးလို့ရမလား။ဟုတ်ကဲ့မေးပါဦးလေ။ကျွန်တော်သိတာဆိုရင်ဖြေပေးပါမယ်။ညစာစားတော့ပြီးတဲ့နောက်မှာတော့မီးပုံအနီးကိုရောက်လာတဲ့ဦးမြမင်းရဲ့အမေကြောင့်လေကျွန်တော်လေးစားစွာနဲ့ပြန်ပြောမိပါတယ်။ဟုတ်တယ်တမီးလည်းမေးစရာရှိတယ်တဲဒီတမီးကဘာမေးမလို့လဲဒါနဲ့မောင်ရဲကောင်တယောက်ရောသူရွက်ပြင်တဲထဲမှာရှိမှာပေါ့အကူအညီမရဘဲနဲ့ပြဿနာရှာနေမှာတူတူတော့သူ့ဘာသာသူနေတာပဲကောင်းပါတယ်တဲဒီမေးစရာရှိတာဆိုရင်အရင်မေးပါပြီးမှပဲတမီးသိကျင်တာမေးတော့မယ်ဩတခြားတော့မဟုတ်ပါဘူးအဲနေကင်းကအပင်ကြောင်းပါဩတမီးလည်းအဲ့ဒီကြောင်းပဲမေးမလို့အဲ့ဒါသိကျင်နေတာတဲဒီရဲ့ကိုမိုးတေပြောပြပါလားယင်အဲ့ဒီအပင်ကြောင်းချစ်စပွဲအမူအရာလေးနဲ့မေးလာတဲ့မြာယွန်းတက်ကိုကျွန်တော်လည်းခဏမြာခိုးကြည့်နေမိပါတယ်။အော်အေးဗျအဲ့ဒါကတော့တခါတလေမှတွေ့ရတတ်တဲ့မနှုတ်သားတစ်ပင်မှာအဲသူတို့ကနေ့အခါမှာတန်မှန်တစ်ပင်နေလို့ရှိနေပြီးသူတို့အနီးကိုရောက်လာတဲ့တားကောင်တွေကိုဖမ်းယူစားတောက်တတ်ကြတယ်။ညဘက်ရောက်လာရင်တော့သူတို့ကအဲတက်ရှိလူသားတွေလိုလမ်းလျှောက်ပြီးတော့နေရာပြောင်းရွှေ့တတ်ကြတယ်။အဒီနေ့ဒီနေရာမှာတွေ့ရပေမဲ့နောက်နေကြတော့အဲ့ဒီနေရာမှာရှိမနေတော့ပြန်ဘူးဗျ။အဲအခုကျုပ်တို့ကနေကင်းကတွေ့ရတဲ့အပင်ကလည်းတင်းခွဲအပင်ဖြစ်မယ်။ဒါကြောင့်မလို့ကိုရဲကောင်ကိုကယ်လိုက်နိုင်တာသူတို့ရဲ့အလေးအရာဆိုရင်အုပ်စုလိုက်ပြောင်းရွှေ့ပြီးတော့ကျင်လေတတ်တာမလို့လေသူတို့အပင်အုပ်ကြားထဲကိုရောက်သွားတဲ့ဘဲသားကောင်မဆိုလေလွတ်လန်းမျိုးမရှိဘူးဗျတော်တော်ထူးဆန်းတဲ့အပင်မျိုးပဲမောင်ဖိုးတီရဲ့အမလီကြောက်စရာကြီးပါလားဒီနေ့တွေ့ခဲ့ရတဲ့အပင်ကကိုဖိုးတီဓာတ်နဲ့ပေါက်လိုက်တာတေသွားပြီလားမတေပါဘူးမြန်ယွန်းသက်ယွန်းလို့ပဲရင်းရင်းနှီးနှီးခေါ်လို့ရပါတယ်ဟုတ်ကဲ့ပါမမျှယောမောင်ဖိုးတီစကားဆက်ပါအောင်ကွအယောင်ယောင်မမဖြစ်နေတဲ့ဖိုးတေကိုတော့ဥမျက်မင်းကစကားဝင်ထောက်ပေးလိုက်ပါတယ်။ဟုတ်ကဲ့ပါဦးလေ။အကျိုးပြစ်လိုက်တဲ့ဓာတ်ကြောင့်တော့ဒိုင်ယာရသွားလို့ကိုရဲကောင်ကိုခါချပေးလိုက်တာပါ။အဲ तू ကမသိပါဘူး။ဟာဒါဆိုရင်အဲ့ဒီမနှုတ်သားတစ်ပင်သားယွန်းတို့နောက်ကိုလိုက်လာရင်ဘယ်လိုလုပ်မလဲကိုဖိုးတေ။စိုးရင်တကြီးနဲ့မေးတော့မြန်ယွန်းသက်ကိုကြည့်ပြီးတော့ကျွန်တော်လဲစားနောက်ချင်းစိဖြစ်မိပါတယ်။ဥမျက်မင်းသားအနားမှာမရှိရင်တော့ကျွန်တော်လဲဘာပြောမိမယ်တော့မသိ။မလိုက်နိုင်ပါဘူးဗျာ။ तू စီးနဲ့ तू နေကြတာပါ။အခုသူစီးရနေကျုပ်တို့လည်းထွက်လာနိုင်ပြီမယ်တော်ထဲမှာတောင်စီးဆိုတာရှိတယ်ယွန်းရင်ဩတော်ပါသည်ရဲ့ဒါနဲ့ဟိုကြားလီတမီးအချိန်လေးနေပြီအဲ့တော့လေဦးမြမင်းကလှမ်းဟန်းလိုက်တာကြောင့်လေညာယွန်းသက်ရဲ့စကားကတော့တပိုင်းတစနဲ့ရက်တန်သွားပါတယ်ကျွန်ုပ်ရဲ့စိတ်ထဲမှာတော့ရှေ့ဆက်မဲ့ခရီးအတွက်မြည်သည့်အခက်ခဲများကြုံရမည်ဆိုတာကိုစိုးရင်ပူပန်တာထက်ရဲကောင်ပြစ်လိုက်တဲ့ဟင်းမျိုးကြီးကတော့သွေးထွက်လွန်ပြီးတေပါစီလို့သာဆူတောင်းနေမိပါတယ်ဦးမြမင်းကတော့ရွက်ဖြင့်တဲအတွင်းဝင်ရောက်သွားတော့လေကျွန်တော်ဖိုးတေကတော့အတွေးများစွာနဲ့ကြံရစ်ခဲ့တယ်။အမီးပုံကိုမီးထက်ဖြစ်ပြီးပြီးအတွေးနယ်ချက်နေစီမှာပဲနာကျင်စွာအော်ဟစ်တန်တစ်ခုကိုကြားလိုက်ပါတယ်။တော်တွင်အတွေးကြုံရလေသွားတယ်မသွားတယ်ဆုံးဖြတ်နေရတော့လေအခုအော်တန်ကတော့တောချောက်တောမောက်ချင်မဟုတ်ပဲတကယ်လူသားတူဒုက္ခရောက်ရအော်ဟစ်နေသည်ဆိုတာကလေကျွန်တော်လည်းအချိန်မဆိုင်တော့ပဲကျွန်တော်ရဲ့လက်ဆွဲတော့တူမီတနက်ကိုဆွဲယူပြီးတော့အတန်လာရစီကိုအရင်ဆုံးခံမှန်းကြည့်လိုက်ပါတယ်။ကျွန်တော်တီရှိရနေရနဲ့နောက်ဖက်ယွန်းယွန်းကအတန်ဖြစ်ကြောင်းကိုအတိပြုမိရနဲ့ထိုနေရာကိုအပြေးသွားလိုက်မိပါတယ်။မဟုတ်ဘူးလေ။ဘာတန်လဲကွ။အတိုးထဲမှာဒါအတိုးရဲ့လှည့်စားမှုများလား။အတန်ကြောင့်ပြေးထွက်လာတဲ့ဦးမြတ်မင်းရဲ့စကားများကတော့ကျွန်ုပ်ရဲ့နောက်မှာကြံရစ်ခဲ့ပါတယ်။မောင်နေမဲမဲတိုးထဲမှာတော့အလင်းဟူသည်များကွယ်ပြောက်နေတော့လေ။ကျွန်ုပ်လိုမဟုတ်ဆိုးတယောက်တော့ကတော့မီးအလင်းရောင်မလို့ပါဘူး။ကျွန်ုပ်တို့စကန်းချရနဲ့အတန်ငယ်ဝေးလာတာကိုလေသတိပြုမိပြီးတော့ခဏရက်ပြီးဘေးဘီကိုကြည့်လိုက်တယ်။ကျွန်ုပ်လိုတောမုံဆိုးတယောက်ကအခုလိုမယူးရဲဆန်လုံးမိခြင်းရတော့ယူးတို့လွန်ရကြပါတယ်အကိုညီမကိုကဲပါအောင်ညီမကိုကဲပါအောင်ကိုကြီးညီမကနာနာဘောမဟုတ်ပါဘူးလူသားတယောက်ပါထွက်ပေါ်လာတဲ့အတန်ကြောင့်လေကျွန်ုပ်ရဲ့စိတ်ထဲမှာယဉ်နီးတယ်လို့ခံစားလိုက်ရတယ်နင်းမတူးလေဘာလို့ငါ့နောက်ကိုလိုက်လာတာလဲပြောစားမဟုတ်ပါဘူးကိုကြီးညီမလေညီမထွက်လာခဲ့စမ်းမတူးလေကျွန်ုပ်ရဲ့စကားဆုံးတာနဲ့လေတိုးဝေဆန်ကြားပြီးရင်တော့မှမိမငယ်လေးတူကျွန်ုပ်ရှိကိုရောက်ရှိလာပါတယ်။ငါ့ကိုဒီအထိရောက်အောင်ခေါ်တာ။ဘာပြောစီရာရှိလို့လဲ။ဟင်။အကူကညီမကိုတိနေတယ်။ပြောစီရာရှိတာပြောပါ။ငါကမုတ်ဆိုးတယောက်ပါပဲ။အေးကြံတာတွေဘာမှစိတ်ဝင်စားဘူး။ဟုတ်ပါရှင်မုတ်ဆိုးတယောက်မို့ပဲဒီအထိရောက်အောင်လို့အစဉ်ချင်းပဲပြေးလာခဲ့တာပေါ့လေ။နေငါ့ကိုပြောစီရာရှိမယ်ထင်လို့လာခဲ့တာ။အေးမရှိရင်လည်းငါသွားပြီ။ခဏနေပါဦးပြန်လှည့်မယ်ကျွန်ုပ်ရဲ့ခြေလမ်းများလည်းရက်တန်သွားခဲ့ပါတယ်ပြောပါဘာပြောစရာရှိလို့လဲနင်တို့ဒီကနေလှည့်ပြန်ပါငါ့အလုံးမပြီးသေးဘူးနင်ဝင်းမပါနဲ့ဒါငါကိစ္စငါသတိပေးပြီနော်ဟာငါမဟုတ်ဆိုးဟာ
Now we don't lambia key so ma, not down with Jimmy. He not long alone. Call me. Now so he not so much soon. Now you got sabido, not by in a tail, nay yelpy. Now we ain't going to be so, nay, maybe a matter. Two months ago, so nanny, General Tony Yanni, later came by. Sakancha Yanni, oh, yo de camaro, umia minute, what ye gone, what do you like? Moy, Papi da legue. Among no, say lame about a pietrolum, a chevulique. Okay, Oli. เจ้าเลยยอดีอ่ะสุดอ่ะที่สิลดตัวเลยที่มาเยี่ยบอ่ะข้ามยาที่สิลดตอนนี้จันโอรู้ว่าตีมาข้างในมือเนาะกูพูดดิโอ้กูเอ้ลูเบ้เมียตรีชินีดารู้มั้ยพี่ในมือบ่มองเยี่ยงกันยังเยี่ยงกันยังไม่เจ็บมันจะก้าวหรอไม่เมียไม่เห็นอะไรบ่ะต้องมาเลยกูเยี่ยงกันดีขี้มาต้องเว้นสิ่งตัวเจ้าสุดเราไม่มีว่ะไม่ในตัวชินเลยตรีไปเลยบ่ายเบียเจ้าไม่เมียไปในรอตัวมาเลยเล่นจะลุทั้งมาตัววันนี้พอดีจะก้าวจังเยี่ยงกันรู้อันหัวเต้
မိဘဘေးမှာဦးမြတ်မင်းနဲ့ကျွန်ုပ်သာကြံရဲခဲ့ပါတယ်။ဦးမြတ်မင်းတည်ကျင့်နေတာကိုကျွန်ုပ်နားလည်တော့လေပြောတဲ့မပြောတဲ့ချင့်ချိန်နေမိတယ်။တိတ်ဆိတ်မှုကိုစတင်ဖြိုခွင်းလိုက်သူကတော့ဦးမြတ်မင်းပဲဖြစ်ပါတယ်။မဟုတ်တယ်။ခဏနားလိုက်ပါကွယ်။ဦးတလက်စောင့်မယ်လေ။ရပါတယ်ဦးရဲ့။ဒီညတော့ကတော့မလို့သေးပါဘူး။အဲနောက်ညဒီမှသာရက်တန့်သွားတော့ဖိုးတီရဲ့စကားကြောင့်ဦးမြတ်မင်းလည်းမနေတာပဲမေးလိုက်ပါတယ်။နောက်ညဒီမှဘာလဲမောင်ဖိုးတီရဲ့။ဘာမှမဟုတ်ပါဘူးဗျာ။တော့အနဲ့လာပြီလေ။အဲအထူးသတိထားဖို့ပြောချင်တာပါ။မြေပုံရတော့နောက်နှစ်ညအိပ်ပြီးရောက်နိုင်ပါပြီ။မနှက်ဖန်အတွက်လည်းအားမွေးလိုက်ပါအောင်ဗျာ။နေပြောက်ပြင်မထိုးနိုင်တော့တစ်ပင်အုံများကြမှာခြေလန်းခတ်တုတ်တုံနဲ့ခရီးပြင်းနှင်လာတဲ့လူသား၄ဦး။ခြေမှာသွားနေတဲ့လမ်းပြမုတ်ဆိုးကလည်းလွန်စွာထက်သောဓာတ်နဲ့ငယ်ရွယ်သောအာမန်တို့ပေါင်းဆက်ပြီးတော်ရှင်ပေးနေတာကြောင့်လည်းဖိနှွယ်မှုမရှိပါဘူး။ဟာရရဲ့ခြေမှာမတင်ငါပွေရလှုပ်ရှားမှုတစ်ခုတွေ့လာရတာကြောင့်လည်းကျွန်တော်ရဲ့ခြေလန်းများရက်တန့်သွားခဲ့ပါတယ်။ထူးဆန်းပြီးတော့တော်ရင်တိဆန်တို့ရဲ့အော်တန်ကတော့တိတ်ဆိတ်လျက်တိရွတ်လှုပ်တန်အောင်မကြရပါဘူး။မြည်တီတော်ကောင်ကြီးများရောက်နေသည်တော့မသိရသေးဘူး။အဲကျွန်တော်လဲသတိကြီးစွာထားပြီးတော့ရှေ့ကိုခြေတလန်းတိုးကြည့်လိုက်တယ်။ထူးခြားမှုတစုံတရာတော့မရှိပါဘူး။နောက်ထပ်နောက်တလန်းနောက်ထပ်ကျွန်တော်လှမ်းနေတဲ့ခြေလောက်ကတော့မြေပေါ်မချနိုင်ပဲလေထဲမှာရက်တန်သွားရပါတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်နင်းထားတဲ့ခြေတော့ကဤကနေကျုံဝင်သွားသလိုခံစားလိုက်ရပါတယ်။ရုပ်ရည်ပင်ကျွန်တော်ကတော့လှင်မြန်သောအဟုန်နဲ့ထိုးနေရာကနေခုန်ထွက်လိုက်တယ်။ကုန်ထပ်ပြီးတော့လေဦးမြမင်းတို့ရှိရနေရာတော့တဟုန်တို့ပြေးသွားလိုက်မိပါတယ်။နောက်ဆုံနေဝေးနိုင်တယ်ဗျနောက်ဆုံလိုက်။ကျွန်တော်ရဲ့အော်ဆန်ကြောင့်လေဦးမြမင်းနဲ့ရဲကောင်မြန်ရင်းတက်တော့တော့သုံးဦးသားလာရလန်းတိုင်းပြန်ပြေးကြပါတယ်။ကျွန်တော်တို့ထုံနေရာကနေခဝေးဝေးကိုရောက်တဲ့ခါမှာတော့ကြဲလောင်တော့မြည်ဟီးတန်ကြီးကိုလည်းကြားလိုက်ရတယ်။ဟောဟုတ်ดิဘာဖြစ်တာလဲ။မောပန်းတန်နဲ့မိလာတဲ့ဦးမြမင်းရဲ့စကားကိုတော့ကျွန်တော်လည်းခွန်းတုံမပြန်နိုင်သေးပါဘူး။ကျွန်တော်ဆုံးခွာခဲ့ရမြေပြင်ကိုပြန်လည်တော့ရောက်ပြီးတော့ကြည့်ရှုမိတယ်။ကျွန်တော်ထင်တာတော့မမှားပါဘူးကျွန်တော်တို့ခြေချခဲ့တဲ့မြေကြီးများနဲ့အနီးတစ်ပင်တို့ကတော့ဂျိုင်းဝင်ပြိုကျသွားတဲ့ရွှွန်ညွန်များထဲမှာတအီးအီးနဲ့နစ်မြုပ်သွားတာကိုတွေ့လိုက်ရတယ်။ထုံမြင့်ကွင်းကိုမြေတွေ့လိုက်ရတဲ့မြန်ယွန်းတက်ကတော့သူမရဲ့ရင်ဘက်ကလေးကိုလက်အစုံနဲ့ဖိပြီးမျက်လုံးအပြူသာဖြစ်နေပါတယ်။ကံကောင်းလို့ပေါ့ရှင်။ကျေးဇူးတင်ပါတယ်ကိုဖိုးတီရဲ့။မြန်ယွန်းတက်ရဲ့ကျေးဇူးတင်စကားကိုတော့ကျွန်တော်လည်းမတုံ့ပြန်မိဘူး။နော်တော်တို့အဖုံးထားတဲ့မြေသွားလော်တော့စိတ်ဝင်စားနေမိတယ်။ဒီနေရာမှာသက်ဝင်နွန်အိုင်ရှိနေတာကြောင့်တခြားတရိတ်ဆန်များကလည်းမလာသေးလို့လေတွေးမိတော့လေနွန်အိုင်အားဖုံးွယ်ထားတဲ့မြေသားများမြေတို့မြေပုံရောက်ရှိနေတာလေညာဦးဘန်းတွေးဆောင်ခဲ့တဲ့မင်းကလေးရဲ့လှည့်စားမှုပဲလားကျွန်တော်လည်းမတွေးတတ်တော့ကျွန်တော်တွေးတတ်တာကတော့ထိုလန်းကနေရှေ့ဆက်သွားရတော့မရနိုင်တော့ကျွန်တော်လည်းအိတ်ထဲကမြေပုံကိုထုတ်ယူပြီးတော့တန်လက်အိမ်မြောင်တစ်လုံးနဲ့လှုပ်ရှုပ်နေခရီးကလည်းမဆိုးစလောက်ပောက်ခဲ့တော့လေအန်းတောင်တန်းကတော့နွန်စော်နဲ့တဲ့တော်ထဲမှာမြင်းလိုက်ပျောက်လိုက်နေပဲရှိနေပါတယ်တော်ဝင်တော့အရင်ရဲ့အကျေဝင်းကလည်းပေ60နီးပါးမြရှိမယ်လို့လဲကျွန်တော်ခန့်မှန်းမိတယ်။ထိုးနှောင်းအောင်ကြော်ဖြတ်ရင်အတွက်လည်းမဖြစ်နိုင်တော့လို့လဲတွေးမိ။ထိုးအရင်ကိုကိုယ့်ပတ်ပြီးသွားရင်လည်းတရက်ခီးမြကြန့်ကြလိမ့်မယ်။ကျွန်တော်လည်းခေါင်းခဲသွားခဲ့တယ်လေ။အထိုးစင်းမှာတော့တောတစ်ခုလုံးပဲ့တင်ထက်မြထွက်ပေါ်လာတဲ့တရက်တန်ကြောင့်လဲကျွန်တော်ရဲ့အတွေးစာလေးရက်တန်သွားခဲ့ပါတယ်။တတိယမိတာကတော့ကိုရဲကောင်။သူကတော့နေရာမှာမရှိတော့ပါဘူး။ဟာကိုရဲကောင်ဖဲသွားလေဗျ။ကျွန်တော်ရဲ့အမေကတော့ဥမျက်မင်းကမဖြစ်နိုင်ပါဘူး။ထိုးစင်မှာတော့ယုံနဲ့ရေကြက်တကောင်အားလက်မှာဆွဲကင်ပြီးတော့ပေါ်ထွက်လာတဲ့ကိုရဲကောင်ကိုတွေ့လိုက်ကျွန်တော်ရဲ့နှုတ်ဆက်လက်သီးကြောင့်လေလဲကျသွားတဲ့ကိုရဲကောင်ကတော့ပြန်လဲမတ်တရက်ပြီးကျွန်တော်ထံကိုပြေးလာတယ်အပြန်လဲပြီးတော့တိုက်ခတ်ရန်အသင့်အနေထားပြင်ထားတဲ့ကျွန်တော်ထံကိုမရောက်ခင်မှာပဲရဲကောင်ရက်တန့်သွားခဲ့ပါတယ်ရဲကောင်ရဲ့မျက်နှာကတော့အံ့ဩထိတ်လန့်မှုအတိုင်းသားပေါ်နေပါတယ်ပြောင်းလဲသွားတဲ့အချိန်လေးကြောင့်လေကျွန်တော်နောက်ကိုလှည့်ကြည့်မိရမှာတော့မထင်မှတ်ထားတဲ့မြင်ကွင်းကြောင့်လေအံ့အားသင့်သွားခဲ့တယ်သူတို့ရှိနေတဲ့နေရာကနေအပတော်တစ်ခုလုံးကမဲမောင်နေပါတယ်အမောင်တို့ကလည်း၎င်းတို့အနီးနားကိုချင်းကပ်လာသည်ကိုလည်းအံ့ဩစွာနဲ့ကြည်နေရင်ဥစွာသတိဝင်လာသူဖိုးတီကတော့အားလုံးကိုပြေးရန်သတိပေးလိုက်ပါတယ်။
ဟာပြေးပြေးကြပြေးကြအဲ့ဒီအမောင်အထိခိုင်းလို့မဖြစ်ဘူးပြေးကြအမောင်နဲ့မထိအောင်လုံးအောင်ပြေးဖို့လိုတယ်ဖိုးတေရဲ့စကားကြောင့်မှင်တက်နေသူများတော့သတိဝင်လာပြီးတော့နေရာနေလာလန်းတိုင်းတော်တိုးပြီးတော့ပြေးကြတယ်လူစုမကွဲစီရင်အတွက်လည်းအသံမျိုးမျိုးပေးပြီးတော့အတန်ကြာပြေးလောခဲ့ပြီးနောက်မှာတော့ဟာဒီမှာခဏနားကြမယ်ရေရောရှိသေးလားရှိသေးတယ်မှာဖိုးတေဦးမြမင်းရဲ့အဖြေကြောင့်ကျွန်တော်လည်းစိတ်သက်သာရာရပြီးတော့တပြင်းချလိုက်ပါအဲ့ဒီနောက်မှာရောက်ရှိနေတဲ့ပတ်ဝန်းကျင်ကိုတစ်ချက်ကြည့်မိလိုက်ရပါတော့ညာစခန်းချခဲ့တဲ့မူလနေရာကိုရောက်နေကြောင်းလဲသတိပြုမိလိုက်တယ်ကျွန်တော်လည်းစဉ်းစားရကြက်သွားတယ်ဒီကျွန်တော်တောလေတက်တန်းတစ်လျှောက်မှာအမျိုးမျိုးအဖုံဖုံသောထူးဆန်းမှုများကိုလည်းတွေ့ရှိခဲ့တာမှန်တော့လေအခုလိုအဖြစ်မျိုးကတော့ပထမဦးဆုံးတွေ့ကြုံရခြင်းပဲဖြစ်ပါတယ်ကိုဟိုတေလက်ထဲမှာယုံတဲ့ရေကြက်ကိုကင်ထားတဲ့ရဲကောင်တစ်ယောက်ကတော့ကျွန်တော်ကိုတခုခုပြောချင်ဟန်းနဲ့အနည်းကိုရောက်လာပါတယ်ပြောကိုရဲကောင်ခဏကြောက်ကိုဘာလို့ထိုးတာလဲဗျကြောက်အမေမရပဲနဲ့တနက်သုံးခွေမရှိဘူးလို့ပြောခဲ့ပြီးပြီထင်ပါတယ်ကြောက်ကတနက်မသုံးခွေဘူးကိုဖိုးတေသူ့အဖြစ်ကြောင့်လေကျွန်တော်လေသူ့ကိုအံ့ဩစွာကြည့်မိပြီးရေကျက်နဲ့ယုံကိုကြည့်မိရမှာတော့တနက်တရံမတွေ့ရပဲတုတ်ကိုင်းထောင်ကြီးဖမ်းလာပုံရပါတယ်ဒီအကောင်လေးနှစ်ကောင်ကတနက်သုံးဖို့လိုလိုလားဗျရေကျက်နဲ့ယုံတို့ကတော့တနက်မလိုပါဘူးဒါဆိုရင်ကျွန်ုပ်ကြားလိုက်တဲ့တနက်တန်ကတော်ထဲမှာကျွန်ုပ်တို့အပြင်မြည်သူရှိနေတာလေဟာတောင်းပန်ပါလေဗျရောက်ရတဲ့ကိုဖိုးတေရအကျုံမေးကျင်တာတော့အမောင်တို့ပါအဲ့ဒီအမောင်တို့ကဘယ်ကနေရောက်လာတာလဲဘာလို့မလို့ဒီလိုဖြစ်ရတာလဲဗျအေးအဲ့ဒါအကျုံလဲသိကျင်နေတဲ့ကိစ္စတခုပဲဗျထင်းကြောက်ရှာလိုက်အောင်ပဲဗျမကြခင်မှောင်တော့မယ်ကိုရဲကောင်ရင်အသတိရှိကြပါဗျဒီညတော့တေကန်းကြောက်တော့ရန်ဆိုဒီမှာကျွန်တော်ရဲ့အကြောင်းပြချက်တခုပါတကယ်တမ်းထွက်လာသည်ကတော့အမောင်တို့ရက်တန်သွားတဲ့နေရာကိုသိနိုင်ရန်အတွက်ကျွန်တော်လဲအမောင်တို့လွှမ်းမိုးမှုအခြေအနေကိုသိရှိနိုင်ရန်မြင်မာတဲ့အပင်တပင်မဟုတ်တက်လိုက်မကွယ်သေးတဲ့နေလင်းအောင်ကြောင့်လေနေရွက်ပြီးတော့မှောင်နေတဲ့အမောင်တို့ကိုတော့ရှင်းလင်းစွာမြင်ရပါတယ်။ရွေရှားနိုင်တဲ့အမောင်တို့ရဲ့အရွယ်စားကိုမြင်လိုက်ရတဲ့ခဏမှာတော့ကျွန်တော်လေးအံ့ဩသွားမိတယ်။တမိုင်ပတ်လေခန့်ရှိမယ်လို့ထင်မိတဲ့အမောင်တို့ရဲ့ပုံသဏ္ဍာန်ကတော့အဝိုင်းပုံမကြတကြ။အထိုးနေရာရဲ့အလဲဘဟုမှာဆူးရသောအလင်းရောင်ကိုတွေ့လိုက်ရတယ်။အကျွန်တော်လေးတွေ့ဝေမနေတော့ဘူးလေ။အလင်းရောင်မပြောက်ခင်မှာထိုးအမောင်တို့ရဲ့အလဲကိုရောက်အောင်သွားရင်အတွက်တစ်ပင်မောကညီလှင်းမြန်စွာဆင်းလိုက်တယ်။ထိုးအမောင်တို့တွေကနေကျွန်ုပ်ရှိရာကိုတရွေ့ရွေ့ရှောက်လန်းလာတဲ့လူရိတ်တစ်ခုကိုတွေ့လိုက်ရတယ်။အဲကျွန်တော်နီးကိုရောက်လူရောက်ခင်မှာအဲ့ဒီအရေးကလည်းလဲကျသွားပြီးတော့အမောင်တို့ကလည်းပျောက်ဆုံးသွားပါတယ်လဲကျသွားတဲ့အရေးတရံအနီးကိုတော့ကျွန်တော်လည်းဒူးထောက်ထိုင်လိုက်ပြီးတော့စမ်းသက်ကြည့်ရှုလိုက်တယ်လဲကျသတိလစ်နေတဲ့မိမဖြူတယောက်ကိုတွေးလိုက်ခြင်းကြောင့်လည်းကျွန်တော်လည်းအံ့အားသင့်သွားပါတယ်လူသူမနီးတဲ့တောနဲ့ကြီးအတွင်းမှာဘယ်ကရောက်လာမှမသိတဲ့မိန်းကလေးတယောက်ဒုက္ခရောက်နေခြင်းကိုမျက်စိရှေ့မှောင်မှာမြင်တွေ့ရခြင်းအားမရှောင်လွဲ၍လည်းကိုညီကဲတင်ရတော့မယ်ကိုဖိုးတေအဲ့တော့ဘာလုပ်လဲအတော်ထဲမှာလဲနေလို့ခေါ်လာတာမြန်ယွန်းသက်ရဲ့အဲသူ့ကိုမြန်ယွန်းသက်တဲထဲမှာသတိရလာတဲ့အထိခဏထားပေးပါအံ့ဩနေတဲ့မြန်ယွန်းသက်ကိုအကျိုးအကြောင်းရှင်းပြပြီးတော့သူမရဲ့ရွက်ဖြင့်တဲထဲကအဲ့ရပေါ်မှာမင်းကလေးကိုနေရာချပီးရင်းနဲ့မင်းကလေးကိုစစ်စစ်ကြည့်ရမှာတော့ဒဏ်ရာဆိုပြီးတော့မတွေ့ရပါဘူးမိခဲ့တဲ့အကြောင်းကြောင့်မင်းမျောနေမိများကိုလေသူမသတိပြန်ရမှာပဲမင်းမြန်ရတော့မယ်မင်းကလေးကတော့မင်းမျောနေစေပင်ရှိသေးတာကြောင့်မြန်ယွန်းသက်နဲ့အတူတူထိုးအမိမသိမင်းကလေးကိုအတူထားရှိပြီးပြုစုစေပြီးတော့ဥမျက်မင်းတို့အားအကျိုးကြောင်းပြောပြရင်ကျွန်တော်ထွက်လာခဲ့ပါတယ်။ကျွန်တော်ရဲ့ခေါင်းထဲမှာလည်းခေါင်းခဲစရာအပြင်အတွေးများလည်းတောင်စင်ရေမြဖြစ်နေပါတယ်။လာမဲ့ဘေးကိုထိုင်ဆောင်နေုံသာရှိပါတော့တယ်။ညကတော့တဖြည်းဖြည်းနဲ့ရုံလုံးကြွလာသလိုမိဘုံပေါ်မှာကင်ထားတဲ့ရုံနဲ့ရေကြက်တို့ရဲ့အနံ့အလေမှုေးတစ်ထပ်မှုေးလာပါတယ်။ဟမ်သတိရလာပြီလားအမ။မေးလာတော့ညာယွန်းသက်ရဲ့စကားကိုခေါင်းညိတ်ယုံမြတဲ့တုတ်ပြန်ပါတယ်။ညာယွန်းသက်လည်းဝမ်းသာသွားပြီးတော့ဖိုးတေအားအကြောင်းကြားရန်အတွက်ရွက်တဲကနေထွက်မြေအပြုတ်သူမရဲ့လက်ကိုဆွဲထားခြင်းခံလိုက်ရပါတယ်ဟွန်းဗိုက်စာလိုက်တာကွာညစာစားဖို့လေဘသူမှလည်းလားမခေါ်ကြဘူးနှွေးတဲ့တဲ့အမူအရာနဲ့ပြောလိုက်တော့မြန်ယွန်းသက်စကားကြောင့်လေရဲကောင်ကတော့ကြပြာကတိနဲ့ဖိတ်ခေါ်လိုက်ပါတယ်အခုပဲခေါ်မလို့ပဲယွန်းကထွက်လာတော့ခေါ်စရာမလိုတော့ဘူးပေါ့မြန်ယွန်းသက်ကတော့ရဲကောင်အနီးမှာကတ်ထိုင်ပြီးယုံခင်ကိုယူပြီးတော့တကိုက်နှစ်ကိုက်စားတော့ရင်းနဲ့တစုံတစ်ခုကိုတတိယသွားဟန်နဲ့ဖိုးတရားစကွဲကြောင်များပြုတ်ထားတဲ့စံပြုတ်ကိုကျိုင်းနဲ့ထည့်ပြီးတော့တဲအတွင်းကမင်းကလေးထံကိုသွားပို့ရင်ပြင်လိုက်တယ်။ဟိုမင်းကလေးသတိရလာပြီလားမြန်ယွန်းသက်။နိုးပြီအကို။အကို။အဲ့ဒါသူစားဖို့အတွက်စံပြုတ်လာယူတာ။အပေးပေးမြန်ယွန်းသက်။သူ့စီကိုကျွန်တော်သွားပေးလိုက်မယ်။တမျိုးတော့မထင်ပါနဲ့။မေးစရာလေးလည်းနည်းနည်းရှိလို့ပါ။မထင်ပါဘူးအကိုကြီး။ရော့ဒီမှာ။ကျွန်တော်လည်းစံပြုတ်ထည့်ထားတဲ့ဒန်းကျိုင်းလေးအားမြန်ယွန်းသက်လက်ကနေလွှဲပြောင်းယူပြီးတော့မြန်ယွန်းသက်ရဲ့ရွက်တဲတဲကိုဝင်ရောက်ခဲ့ပါတယ်။အဲ့ရပေါ်မှာလဲလျောင်းနေတဲ့မင်းကလေးကတော့ကျွန်တော်ကိုကြောပေးလျက်ရှိနေတာကြောင့်ကျွန်တော်ရောက်ရှိမှန်းသိစီရန်အတွက်ချောင်းဟန့်ပြီးတော့အတန်ပြုတ်လိုက်တယ်။အဲကျွန်တော်ရဲ့ချောင်းဟန့်တန်းကြောင့်လဲမင်းကလေးကလူးလွန်လာပြီးတော့အဲ့ရနေထထိုင်လိုက်ပါတယ်။အောင်းရှိသောမင်းကလေးကတော့မူးဝေပြီးတော့လဲကြမြင်ဖြစ်ရမှာကျွန်တော်လဲအသာပင်ဖေးမှလိုက်တာကြောင့်သူမရဲ့ကိုလုံးလေးက
ကျွန်တော်ရဲ့ရင်ခွင်ထဲကိုရောက်လာတာကြောင့်လေသူမထန်းနေရှက်ရွံ့တဲ့အတန်လေးထွက်ပေါ်လာပြီးကျွန်တော်လည်းအားနာပြီးတော့သူမကိုစုပ်ကင်ထားတဲ့လက်မောင်းနှစ်ဖက်ကိုလွှတ်လိုက်မိပါတယ်ကျေးဇူးတင်ပါတယ်ရှင်အရပါတယ်ရော့ဒီမှာမင်းအတွက်စံပြုတ်စံပြုတ်ထည့်ထားတဲ့ဒဏ်ချိုင်ကိုကမ်းပေးပြီးတော့သူမအနီးရံနေထွက်ခွာမယ်ပြုတ်လိုက်မိခဏလေးဒီမှာကျမကိုဘာမှမမေးတော့ဘူးလားကျမအကြောင်းကိုရောဘာမှမသိချင်ဘူးလားအေးဗျမေးချင်ပါတယ်ဒါပေမဲ့မင်းနေကောင်းပြီးအပြန်ပြစ်ပြီးမှာပါကျမနေမကောင်းတဲ့သူတွေလားသူမစကားကြောင့်ရှက်သွေးဖြန်းပြီးတော့ပြန်ဖြေတဲ့စကားကြောင့်လေကျွန်တော်ကတော့ဘာပြန်ဖြေရမှန်းလည်းမသိဖြစ်နေပါတယ်ကျမကိုအခုမမင်းရှင်နောင်တရလိမ့်မယ်ကောင်းပြီလေရှင်ကကျမကိုကယ်ခဲ့တဲ့သူဆိုတော့ရှင်သိစင်တယ်ထင်တာကိုပြောပြပါမယ်ဒီတော့ထဲမှာရှင်တို့အပြင်တနက်ပြစ်သမားတယောက်ရှိနေတယ်အဲ့ဒီတနက်ပြစ်သမားကတော့အခုအသက်မရှိတော့အတူပြစ်လိုက်တဲ့သူကကျမပဲဟမ်မင်းမှဒဏ်ရာမရှိပဲနေဗျနောက်ပြီးတော့မင်းကိုငါတွေ့တာကျမနားကျင်ပြီရှင်းစံပြုတ်ကိုပြန်ယူသွားပါကျွန်တော်ကိုနှင်ထုတ်နေတဲ့မင်းကလေးအားဆက်ပြီးတော့မမီးတော့ပဲတဲတွင်းနေကနေပြန်ထွက်လာခဲ့ပါတယ်မိဘုံဘေးမှာဥမျက်မင်းရဲကောင်နဲ့ညာရင်းတက်တူကတော့စာရင်းတောင်ရင်းနဲ့ရီမောနေကြတယ်ကျွန်တော်ကတော့အတွေ့ပေါင်းစုံနဲ့စားစရာများကိုတုတ်ကနေစိတ်ကနေလောက်သာစားနိုင်ပါတယ်ရီစရာမဟုတ်တီကိုရီမောပြောဆိုနေတဲ့ဦးမြမင်းတို့ရဲ့စကားပိုင်းတွေကိုလည်းကျွန်တော်မဝင်လို့သတိထားနေရကြတာနေကျွန်တော်လည်းမိကနေတစ်ချက်ဖြစ်သွားတယ်ထင်ပါတယ်ကျွန်တော်သတိပြုမိတဲ့အချိန်မှာမိဘုံဘေးပတ်လည်မှာတော့အိမ်မောကြနေတဲ့ဦးမြမင်းတို့သုံးဦးကိုတွေ့ရတယ်အဲကျွန်တော်လည်းသူတို့ကိုနှုတ်မြီပြုတ်ပြီးတော့တစုံတရာကိုတွေးမိပြီးတော့မြယွန်းတက်ရဲ့တဲအတွင်းကိုပြေးကြည့်မိကျွန်တော်ခေါ်ဆောင်လာတဲ့အမည်မသိမိန်းကလေးကတော့အဲ့ဒီနေရာမှာမရှိတော့ကြောင်းကိုလည်းတွေ့လိုက်ရပါတယ်ဦးလေးမြမင်းဟမ်အေးဩဘာလဲမောင်ဖုတ်ဒီဘာဖြစ်လို့လဲဟမ်ငါဟာငါဘယ်မှာအိပ်ပျော်နေရလဲဟာသမီးမောင်ရဲကောင်ထထထထကို့နေရာကိုတော့အိပ်ကြဘယ်အချိန်ရှိပြီလဲမောင်ဖိုးတေညတကောင်မရှိပါသေးတဲ့ဦးအဆက်ပြီးတော့အနားယူကြပါညပါလေမောင်ဖိုးတေဦးပြန်မအိပ်တော့ပါဘူးမောင်ဖိုးတေလည်းအနားယူလိုက်ပါရဲကောင်နဲ့မြန်ယွန်းတက်တော့တော့အိပ်ချင်မှုတူပုံစံနဲ့အချိန်လေးကိုနားမလည်နိုင်သေးပါဘူးဒဲဒီသမီးကဘာလို့မလို့ဒီမှာတင်အိပ်ပျော်သွားတာလဲဩပင်မန်းလို့နေမှာပေါ့ကွယ်ကဲသွားနာကြည့်တော့အမနာဖန်ခီးဆက်ရအောင်မေညာရင်သက်ထွက်ခေါ်တော့ပြီးတဲ့နောက်မှာဦးမြတ်မင်းကတော့ဖိုးတီဘက်ကိုလှည့်ပြီးတော့မနှက်ဖန်တော့ခရီးရောက်နိုင်ကောင်းပါရဲ့နော်မဖိုးတီဟုတ်ကဲ့ပါဦးလေးအဲကျွန်တော်လည်းအဲ့ဒါကိုစဉ်းစားနေတာဗျဒီနေ့ဖြစ်ပုံကိုလေဟာထူးဆန်းတာထက်တော့ပို့ပြီးတော့ထူးဆန်းနေပါလားကွယ်ဥတော်မခံမနိုင်တော့အဲတခုတော့ရှိတယ်ကွယ်ဦးမြတ်မင်းကတော့စကားကိုရက်ထားလိုက်ပြီးပြောတင်မပြောတင်ချင့်ချင်နေဟန်ရှိပါတယ်အဲ့ဒီနောက်မှာတော့တက်ပြင်းရှည်ကြီးကိုဝူးကနေချပြီးတော့ဒီလိုကွယ်မောင်ရဲ့ဦးဒီခီးကိုမလာမီအိမ်မက်တစ်ခုကိုဇက်တိုက်ဆိုသလိုမက်တယ်။အဒီခီးစပြီးကလေးကမမက်တော့တာ။မနေ့ညကနေခုနအိပ်ပျော်သွားတဲ့ချိန်မှာထပ်မက်သေးတယ်။ဟုတ်ကဲ့ပါဦးဆက်ပြောပါဦး။အဒါဦးကိုအချိန်တိတ်မရှိတော့ကြောင်းအသူ့ပစ္စည်းကိုနေရတကြပြန်ထားပေးဖို့အတွက်လောဆောင်နေသလိုပဲကွယ်။ဟုတ်လောက်မယ်လို့တော့ထင်ပါတယ်။ချင်းချင်းဆဆနဲ့ပြောနေတဲ့ဖိုးတီရဲ့အမှုရာကိုကြည့်ပြီးတော့မဖိုးတီရောထူးခြားမှုတွေမတွေ့ဘူးလားကွယ်။ဦးလေးပြောတာဩဟုတ်တော်ဘောပါပြီဗျာအကျွန်တော်ဒီခီးကိုလက်ခံလိုက်ကြတဲ့ကဇက်တိုက်ဆိုသလိုအိမ်မက်လူလူတကယ်လူလူတွေတွေ့ရပါတယ်ဟာတတိယတော့ပိုရဲလို့မရှိပါဘူးကွာဂယူးဆိုင်ပါမောင်ရင်ရအဲဒီခီးမှာမောင်ရင်မပါလို့ကမဖြစ်ဘူးကွာဟုတ်ကဲ့ပါဗျာစိတ်ချပါဦးလေအဲကျွန်တော်အသက်နဲ့ထပ်ပြီးတော့ဂရီပေးပါတယ်ညကတော့လွန်စွာတိတ်ဆိတ်လျက်ပါမိဘုံဘေးမှာထိုင်နေကြတဲ့လူသားနှစ်ဦးကလည်းအတွေးကိုစီနဲ့ငြိမ်သက်နေတစ်ချက်တစ်ချက်မှာတိုက်ခတ်လာတဲ့ညလီပြေကတော့လူသားနှစ်ဦးရဲ့ရင်အတွင်းအပူကိုမငြိမ်နိုင်တော့ဟာဘာဖြစ်လို့လဲမဖို့တည်းကျွန်တော်မြင်လဲရတဲ့နီနီရဲရဲမီးလုံးနှလုံးကတော့ချက်ချင်းပြောက်ွယ်သွားပါတယ်တူမီတနက်ကိုကောက်ကင်ပြီးတော့လိုက်မယ်ပြုတ်လိုက်တော့လေညကာလာဖြစ်တာကြောင့်မုတ်ဆိုးကနေတားကောင်ဖြစ်နိုင်ကြကြောင်းလဲစိတ်လျှော့လိုက်ပါတယ်ဩဘာမှမဟုတ်တော့ပါဘူးဗျာထုံမြတာပြန်ဖြည့်ပြီးမီးပုံကိုမီးပြင်းစီရင်အတွက်ထင်းမြောက်ကိုထုတ်ထည့်လိုက်တယ်အန်နီရဲရဲ့အငွေးသက်ကိုလည်းခံစားမိတာကြောင့်လဲညကိုအမြန်ဆုံးကုန်ပါစေလို့သာဆူတောင်းနေမိမမြယွန်းသက်ရှင်ခရီးဆက်ရံပြင်ဆင်နေတဲ့မြယွန်းတက်အာကျွန်တော်ခေါ်လိုက်ပါတယ်ကျွန်တော်ရဲ့စိတ်ထဲမှာမရှင်းလင်းတည်ရလဲရှိနေတယ်လीမင်းညကြုံနေပါလာတဲ့မင်းကလေးလीရှင်အတုနာမည်ဘသူလို့ပြောတော်လဲသိကျင်လို့ပါအဲမမြယွန်းတက်နဲ့ကအတူရှိနေတာမလို့သိမလားလို့မေးကြည့်တာရှင်ဟိုလीဘာတွေပြောနေရလဲမြယွန်းနားမလဲဘူးဘယ်ကောင်မလေးလဲဗျာဒီတစ်ခေါက်မှဗဇက်ပြဲသူကတော့ကျွန်တော်ပါမင်းညလीဗျာဟုတ်တယ်လေမင်းညမြယွန်းအပြင်မှာအိပ်မိသွားတယ်။ဩဟုတ်သားပဲ။ဘာမှမဟုတ်တော့ပါဘူးဗျာ။သွားကြစို့
ချမန်နီရဲ့လမ်းကြောင်းတိုင်းကျွန်တော်လဲရွေးချယ်ပြီးတော့ခရီးကိုဆက်သွားလိုက်တယ်။ဦးမြတ်မင်းတို့လူစုကတော့ကျွန်တော်ကိုမေးချင်ဟန်ရှိတော့လဲမမေးကြဘဲနဲ့ငြိမ်သက်စွာလိုက်ပါလာပါတယ်။မနီကရှင်းလင်းခဲ့တဲ့လမ်းတိုင်းလိုက်ခဲ့တာမဟုတ်လို့လဲနေ့တဝက်မကြိုးခင်မှာနွန်အိုင်ကန်အရှိယာကိုရောက်ရှိလာခဲ့ပါတယ်။သို့တော်လဲထိုနေရာမှာတော့နွန်အိုင်ကန်ရှိမနေတော့။အကျွန်တော်လဲထိုနေရာကိုပိုသေးကြစီရန်အတွက်လူတကူစားအလေးချိန်ရှိတဲ့ကြောက်တုံးတုံးကိုယူပြီးတော့ပြစ်ချလိုက်ပါတယ်။ကြောက်တုံးကြတဲ့နေရာကတော့ဖုံများထလာတော့လေကြောက်တုံးကတော့နေဝင်မတော်။သို့တော်လည်းကျွန်တော်ကမယုံကြည်နိုင်သေးပါဘူး။ခြေလန်းတိုင်းအတွက်ကြောက်တုံးအာမပြီးတော့ပြစ်ချနေရွေးလေခရီးကမရောက်နိုင်တော့။အလူပန်းယုံသာရှိပါတယ်။အဲဒါကြောင့်လေအနီးမှာရှိတဲ့ခိုင်ခန့်မယ်ထင်တဲ့တဲ့ပင်တပင်အားကျိုးရစနဲ့ချီနှောင်ပြီးတော့ဥလေးတို့ကျွန်တော်အချက်ပြမှသာလိုက်လာခဲ့ကြတော့ဒီမှာပဲနေခဲ့ကြပါဦးမြမင်းတို့အမှားကြပြီးတဲ့နောက်မှာကျိုးစာကိုကင်ပြီးတော့ကျွန်တော်တဦးတည်းသာထုံထုံတော့ကိုသတိကြီးစွာထားပြီးတော့ဖြတ်ခဲ့တယ်။ဂျမန်နေကကျွန်တော်မှတ်သားခဲ့တဲ့နွန်တော်အဆုံးမှရှိတဲ့တစ်ပင်ကြီးစီကိုရောက်မှပဲအသက်ကိုပြင်းပြင်းရှူရဲပါတယ်။အဲ့ဒီနောက်ထိုးအပင်မှာတော့ကျိုးရစာကိုမြင်းမြန်စွာချီနှောင်ပြီးဦးမြမင်းတို့၃ယောက်ကိုဖြတ်လာရင်အချက်ပြလိုက်တယ်။ရဲကောင်ကတော့ချီနှောင်ထားတဲ့ကျိုးစာကိုဖြုတ်ပြီးတော့နောက်ဆုံးကနေပြီးတော့လိုက်ပါလာခဲ့ပါတယ်။နွန်တော်တစ်ဖက်ကိုချောမောစွာရောက်ရှိပြီးတဲ့နောက်မှာတော့နေလေစာစားရင်ပြင်ဆင်ကြတယ်။အန်ယုံမတော့ဒီနေ့ညမမောင်ခင်ရောက်လာမယ်တက်ရှိလူသား၄ဦးကိုကြိုးစုံနှုတ်ဆက်နေတဲ့ကဲ့သို့ပင်ဂျမန်နေ့ထက်ကပင်ပို့ပြီးတော့လှပနေပါတယ်အစားပြီးတော့ ਨੇ တန်းထွက်ကြမယ်ဒီကြားထဲမှာတော့ဘာနှောက်ချက်ရှိမယ်မသိနိုင်ဘူးတောင်တန်းကြီးကတော်တော်လှတယ်နော်ရခိုင်ယိုးမနဲ့ဘယ်ကပို့လှလဲကျွန်တော်လည်းရီလိုက်မိပါတယ်ကျွန်တော်ရဲ့ဘဝတစ်လျှောက်လုံးအသက်မွေးမှုကိုပေးခဲ့တဲ့ရခိုင်ယိုးမနဲ့နှိုင်းရှင်ပြီးပြောနေတာမဟုတ်ပါလားဒီနေရာမှာပဲရွက်ပြင်တဲလို့တဲ့ပစ္စည်းတွေကိုစွန့်ခဲ့ကြပါအမလို့အတားတွေကိုအလေးခံပြီးတော့မတည်နဲ့တော့အတော့ကဘလို့လာမယ်ဆိုတာမသိတော့ရှင်းဒါဆိုရင်ကျမတွေကျွန်တော်တွေခွဲကြရမယ်အချိန်မဟုတ်တော့ဘူးဗျမမြောက်ရင်သက်ခုချိန်အစပြီးတော့အပေါ်အပါသွားတာအစလူနှစ်ဦးသွားရပါမယ်ကျွန်တော်စကားကြောင့်လေမြောက်ရင်သက်ရဲ့မျက်နှာလေးကတော့ရဲကနေဖြစ်သွားပါတယ်ကျွန်တော်လည်းမတက်နိုင်ဘူးလေအန်ရဲ့ကင်းရံအတွက်သာအရေးကြီးပါတယ်အန်ယုံမရဲ့နှုတ်ဆက်ပုံကလည်းလှပပါတယ်သို့တော်လေတော့ကကြမ်းတမ်းတယ်အဲ့ဒီပြင်လေလှိဝှက်ချက်များနဲ့လည်းပြည့်နှက်နေပါတယ်အားလုံးကိုလည်းငြိမ်သက်စွာနေရန်အတွက်ကျွန်တော်အချက်ပြလိုက်တယ်။အန်နီကတော့လက်တကမ်းမှာရောက်ရှိနေပြီလို့လည်းခံစားမိတယ်လေ။တူမီတဲ့နဲ့ကိုမောင်းတင်ပြီးတော့အသင့်အနေထားနဲ့ဂျိတ်ခနဲ့တွေ့လိုက်ရတဲ့အရာစီကိုချိန်လိုက်တယ်။ကျွန်တော်ရဲ့တနက်ဥတီယာကတော့ကျွန်တော်တို့ကိုဘယ်ချိန်ကလေးကချောင်းနေမှမသိတဲ့ကြားနာကြီးပဲဖြစ်ပါတယ်။ဟင်းမျိုးကြီးကတော့အလင်းငိုက်ဖမ်းပြီးတော့ဝင်ဆွဲမယ်ပြုတ်ရမှာ။တတိကတ်ထားတဲ့မုတ်ဆိုးကောင်းတို့ရဲ့သဘာဝအတိုင်းဇက်ကောင်းကိုမှန်းဆပြီးတော့ဆင့်ပြီးတော့ပြစ်ထည့်လိုက်တယ်။ပြင်မလဲဖိုးတွေဟူရဲ့ကျွန်တော်ရဲ့ဂုံပုတ်နဲ့လျော်ညီသွားပဲလင်းမြန်တိကြတဲ့ကြည်တောင်းတို့ကတော့ကြားကြီးရဲ့ချက်ကောင်းကိုထိပြီးတော့ပြစ်လဲကြသွားပါတယ်။ဦးမြမင်းနဲ့မြန်ရင်တက်တို့ကတော့ကျွန်တော်နဲ့ကြားနာကြီးရဲ့လျှက်တစ်ပြက်တိုက်ပွဲကိုအံ့ဩမှင်သက်သွားကြတယ်။ဖယောဖယောမောင်ဖိုးတွေပါလို့သာပေါ့။မဟုတ်ရင်တော့ဦးတို့ကတော့ရှေ့ရှောက်မတွေ့ရဲစရာပဲ။ဦးမြမင်းကတော့ကျွန်တော်ကိုချီးကျူးလိုက်ပါတယ်။ကျွန်တော်ကတော့ရဲကောင်ကိုကဲခတ်ကြည့်လိုက်ရမှာတိတိတတ်တာမျက်နှာပြက်နေချောင်းကိုလည်းတွေ့ရတယ်။ရပါတယ်ဦးရဲ။ဦးတို့ရဲ့အသက်တွေကိုကျွန်တော်စီမှာစိတ်ချယုံကြည်လို့ပုံအပ်ထားတာပဲ။ကျွန်တော်ဘက်ကလည်းအတက်နိုင်ဆုံးကောက်ွယ်ပေးမှာပါ။အဲဦးလေးတို့ဘက်ကသာကျွန်တော်စကားကိုနားထောင်ကြပါ။ကျွန်တော်ကတော့ရဲကောင်ကိုကြည့်ပြီးပြောလိုက်ရမှာရဲကောင်လည်းကျွန်တော်ရဲ့စကားကြောင့်ခံပြင်းသွားပုံရပါတယ်။ရှူးရှူးချာချာဖြစ်ပြီးတဲ့နောက်မှာတော့လူပါလူနဲ့တို့ရဲ့ညံအတိုင်းပဲမျက်နှာကိုတစ်ချက်ထိမ့်လိုက်ပြီးတော့ဟုတ်တာပေါ့ကိုဖိုးတေဟာပြောတာမှန်တာပေါ့ဗျာ။ကျုပ်တို့ကခမရစကားနားထောင်အောင်ပါပေါ့ဟုတ်တယ်မလား။ရပါတယ်ဗျာခမရသာကျုပ်စကားကိုသေချာနားထောင်ပါ။ဒီကောင်ကြီးကညကလေးကကျုပ်တို့ကိုချောင်းနေတာကျုံနဲ့မျက်လုံးချင်းစုံသွားလို့နောက်ဆုတ်သွားတာဗျအနက်ခံအင်မတန်ကောင်းတယ်လို့အလွန်မှလည်းပါနဲ့တယ်ကိုရဲကောင်ပြစ်တာဂျက်ကောင်းမထီပဲလွတ်သွားတော့ကကြားနာဖြစ်သွားပြီးတော့အညို့နဲ့လိုက်လာတာဖြစ်မယ်ဗျအခုဒီကြားကြီးကတမျိုးကြီးပဲနော်အနီးစင်းနေတဲ့ကောင်မှအလျားလိုက်ကြီးညာရင်းတို့မြင်ဘူးတဲ့ကြားရင်းနဲ့လည်းမတူညာရင်းတက်ကတော့ကြားသိကြီးကိုကြည့်ပြီးတော့မေးလိုက်ပါတယ်ကြားသိကြီးရဲ့အစင်းချောင်းကတော့အနီးရောင်ဖြစ်ပြီးဝမ်းပိုက်နဘေးကနေစတင်ပြီးတော့တကိုယ်လုံးအလျားလိုက်အကြောင်းများဖြစ်နေပါတယ်ဟုတ်တယ်မြန်ရွင်အဒီကောင်နေရနီလာစင်းကြလို့ခေါ်ကြတယ်ကျွန်တော်လည်းကြားသိကြီးကိုကြည့်ပြီးတော့ရင်မောနေမိတယ်ကျွန်တော်ပြစ်လိုက်တဲ့ကြားကရိုးရိုးကြားမဟုတ်ပဲတောပရင်လိုတင်စားတဲ့နီလာစင်းကြားမျိုးကြီးပဲဖြစ်ပါတယ်နီလာစင်းကြားတို့ကတော့တောတိုင်းတောင်တိုင်းမှာဘရင်တပ်ဖွဲ့ကျက်စားနေထိုင်လေးရှိပြီးမြည်သည့်တားကောင်အမှလည်းနီလာစင်းကြားတို့ကိုရံမဆောက်ရဲဘူးနီလာစင်းကြားတို့ကတော့အညိုအတေးတစုံတရာရှိပါကလည်းရေကြားမြေကြားထိလိုက်လေရှိပြီးရန်သူကိုမဖြစ်ပြတဲ့နီးနဲ့လက်စားချေလေးရှိပါတယ်အဲ့တော့ကြောင့်လေကျွန်တော်ကတော့တပ်ပြင်းချိန်ချိန်ချမိတယ်။အခုပြစ်လိုက်တဲ့ကြားကတော့အထီးဖြစ်တာကြောင့်အမရှိသေးပါကလည်းတေချာပေါက်လိုက်ရှာလိုက်မယ်။မတတ်နိုင်တော့ဘူး။ပြစ်ပြီးသွားပြီဖြစ်တာကြောင့်လေအရေးကိုစုပ်ပြီးတော့ဟင်းစာလုတ်ပြစ်လိုက်ပါတယ်။ဖြစ်လာသမျှရင်ဆိုင်ဖြည့်ရှင်းဖို့သာဆုံးဖြတ်ချက်ကိုချလိုက်တယ်။ကျွန်တော်ကတော့မီးဖို့လေးဘေးမှာလက်ဆွဲတော့တူမီးတဲ့နက်ကိုအလိုရှိပါကသုံးနိုင်ရန်အတွက်လဲချထားလိုက်ပြီးက
ကင်းတာဝင်ကိုအပြည့်အဝယူနေလျက်ရှိပါတယ်။ဦးမြင်းမင်းတို့၃ယောက်ကတော့အိတ်နေပြီ။အချမ်းပြေအခါကြီးမော့တော်ပြီးတော့ပတ်ဝန်းကျင်ကိုစောင့်ကြည့်ရင်တစ်ဖက်မှာလည်းကျွန်တော်ရဲ့ခီးစဉ်မှာလိုက်ပါလာခဲ့တဲ့အကြောင်းများကိုတွေးတောနေမိတယ်။ထူးထူးခြားခြားကိစ္စတစ်ခုနဲ့ကျွန်တော်ထံရောက်လာတဲ့ဦးမြင်းမင်းသမီးကျော်လေးများယွန်းတက်နဲ့ကျွန်တော်နဲ့အပေါက်လမ်းမတည့်တဲ့ရဲကောင်တို့ရောက်လာစဉ်ရပင်ထူးဆန်းသည်ကိုလည်းခံစားရတယ်။အကျွန်ုပ်ကတော့ရဲကောင်ဆိုရဲလူရဲအသွင်ပြင်းနဲ့ဇယိုက်တို့အပြင်မောက်မာမှုတို့ကိုလည်းသဘောမကျဘူး။သို့တော်လည်းထူးထူးဆန်းဆန်းများနဲ့စွန်စားမှုများဝါသနာပါတဲ့ကျွန်ုပ်ရဲ့ဝါသနာ၊ကိုကြီးရိုင်းပေးတတ်တဲ့စေတနာတို့ကြောင့်လေကြောင်နဲ့ရှင်သခင်မကိုစိတ်ဝင်စားသောကြောင့်လိုက်ပါလာခဲ့ခြင်းပဲဖြစ်ပါတယ်။ထို့သောလိုက်ပါလာခဲ့ခြင်းကလည်းကြောင်နဲ့ရှင်မရဲ့ယတနာများကိုရယူလိုခြင်းမဟုတ်ကြောင်းကိုလည်းအထူးပြောပြရန်တော့လိုမယ်မထင်ပါဘူး။ကျွန်တော်သိလို့တာကတော့ကြောင်နဲ့ရှင်မရဲ့အကြောင်းဖြစ်ပြီးအတွေ့အကြုံများရလို့သောကြောင့်ပဲဖြစ်တယ်။ဇမန်နေ့ညကလည်းသတိမိန်မျောနေတဲ့မိမဖြူနဲ့ထူးဆန်းသောအဖြစ်အပျက်တို့စဉ်းစားနေမိ။သူမကဘာတူလဲ။စသဖြင့်လေအတွေးနယ်ချက်နေမိအတွေးထဲမှာအနှဲငယ်နေမျောနေစဉ်တိရွယ်၆တို့နင်းတဲ့ကြောင့်လေရုပ်တရက်တနက်ကိုကောက်ယူလိုက်တယ်အကိုဟမ်ဩညာယွန်းပါလားဟုတ်တယ်အကိုဟိုလေအဲ့မပြောတာနဲ့ပဲပြီးတော့ညာယွန်းစိတ်ထဲမှာလေမရှင်းတာလေးတွေရှိလို့မေးစရာရှိလို့ပါအဲ့ဒါရမလားဩရပါတယ်ညာယွန်းထိုင်ပါညာယွန်းတက်ကတော့ကျွန်တော်ရဲ့ဘေးမှာဝင်ထိုင်လိုက်ပါတယ်ညာယွန်းတက်ကဘာမှခြေတမထားတော့လေဖန်းစားနိုင်လွန်းလာတယ်ညိုအားပြင်းတော့သူမရဲ့အလှောက်ကိုရခင်တစ်ခါကဲ့သို့လေသတိလက်လွတ်မဖြစ်စေရန်သတိထားရတယ်။အဲဒါကြောင့်လေကျွန်တော်ကတော့မိဘုံဘက်ကိုအာယုံပြောင်းပြီးတော့ထင်းချောင်များကိုထည့်နေမိပါတယ်။အကိုပြောလေများယွင်မနက်ကအကိုပြစ်လိုက်တဲ့ကြားကြီးကတမျိုးကြီးပဲနော်။တည်သွားတာတောင်မှမျက်လုံးကြီးတွေကကြည့်နေတဲ့အတိုင်းပဲ။ညာယွင်ရဲ့မျက်လုံးတွေကမထွက်ဘူးရဲ့။ကြက်သီးတောင်ထမိတယ်။အေးလေညာယွင်ကြောက်မယ်ဆိုလေကြောက်တော့ပါလေ။ဒီနီလာစင်းကြားတွေကတကယ့်တော်ပြင်းနေ။အရန်လဲရက်ဆက်တယ်လို့အရန်လဲအညှို့ကြီးတယ်။သူတို့ဒဏ်ရအနာတရားဖြစ်အောင်လုပ်လို့ပဲဖြစ်ဖြစ်သူတို့တွေကတကောင်းကောင်းကိုတေးအောင်လုပ်တာပဲဖြစ်ဖြစ်အဲ့ဒီလိုလုပ်တဲ့လူကိုတေးကြပေါ့အညှို့တေးထားတော့တာပဲအဒီကောင်တွေကအနံ့ခံလဲအင်မတန်ကောင်းတဲ့အတွက်ရန်သူကရေချားမြေချားပြေးလဲမရရအောင်ကလစားချေလေရှိတယ်ဟင်အဲ့တော့ဆိုကြောက်စရာကြီးနော်ကိုအကိုကတကောင်းကိုတတ်ပြီးပြီဆိုတော့ကြံတဲ့အကောင်တွေကလိုက်လာမှလားဟင်ညာရင်သက်ရဲ့မျက်နှာလေးကိုကြည့်ပြီးတော့ကျွန်တော်လည်းတစ်ချက်ရီလိုက်ပါတယ်အချင်းနေရမလွဲတာလို့ပြစ်လိုက်ရတာပါညာရင်ရဲ့အပြစ်ပြီးမှလည်းမထူးတော့ဘူးလေဟုတ်တယ်မလားအဖြစ်လာသမျှအကောင့်လိုပဲမှတ်ပြီးတော့ရင်ဆိုင်ရတော့မှာပဲဒါပေမဲ့မကြောက်ပါနဲ့မြောင်ရင်းရေမြောင်ရင်းတို့အပေါ်မှာမှဲ့တဲ့ပေါ့မစွန့်စီရဘူးလို့ကျွန်တော်တာဝန်ယူပါတယ်ကျွန်တော်ရဲ့စကားကြောင့်လည်းစိုးရိမ်နေတဲ့မြောင်ရင်းတက်ကတော့မျက်နှာလေးမှာကျဉ်တ်သောအပြုံးရောင်လေးများရှက်တန်းသွားပါတယ်ကျေးဇူးပါပဲအကိုရေမြောင်ရင်းကတော့အကိုကိုယုံပါတယ်စက်ပြော်ပါအောင်အကိုရေတခြားအကြောင်းလေးတွေရောမြောင်ရင်းနားထောင်ခြင်းနဲ့မြောင်ရင်းတက်ကရဲ့တောင်းဆိုမှုကြောင့်လည်းမုတ်ဆိုးပေါက်စဖြစ်တဲ့ကျွန်တော်ရဲ့အတွေ့အကြုံများကိုရှင်းလင်းပြပြီးတဲ့နောက်မှာတော့တော်ကြီးမွေရောက်တော့ငန်းဆောင်တို့ကလည်းနီလာဆင်းလိုပဲအညှို့ကြည့်တယ်မြောင်ရင်းလွန်ခဲ့တဲ့နှစ်တည်းကပေါ့ရခိုင်ရိုးမမှာတာဝနဲ့တာလှဆိုတဲ့ညီကိုနှစ်ယောက်တောတက်ကြတယ်အဲ့ဒီလိုနဲ့တောတဲ့တက်ရင်တက်ရင်နဲ့ရိတ်ခါတွေလည်းကုံသွားကြတယ်အဲ့ဒါကြောင့်လည်းညီကိုနှစ်ယောက်ကဟင်စားလေးပါလေရှာကြတာပေါ့မုတ်ဆိုးကောင်းတွေလိုအဖြစ်မရှိကြလေတော့လေတားကောင်လည်းမဲမဲရရမရဘူးအဲတာဝကတော့ဥဖြူဖြူကြီးကိုတွေ့တော့ဝမ်းသာအားရယူလာပြီးတော့ညီကိုနှစ်ယောက်ပြုတ်စားကြတယ်သူတို့ထင်တာကတော့ငှက်ဥတွေပေါ့ဒီလိုနဲ့စားတော့ပြီးတဲ့အခါတီးတမောအိတ်နေတော့တော်ကတော့စူးစူးဝါးဝါးအော်တန်ကြောင်းလေလန့်နိုးလာခဲ့တယ်ကြိလိုက်တော့အလွန်သွေးပြက်သွားတယ်လေငန်းဆောင်တကောင်ကတာလောက်ကိုအသေးခဲလိုက်တာပဲအဲ့ဒီတော့မှတာဝါကတော့သူတို့စားမိတာမွေဥတွေမှန်းတိပြီးတော့ပြေးတော့တာပဲဒါပေမဲ့မွေကတော့အသေးကိုလိုက်တက်တာကန်ကောင်းကျင်တော့လေအကိုရဲ့ဆရာမုတ်ဆိုးကြီးကကဲတင်လိုက်လို့အသက်ချမ်းသာရာရသွားတယ်လေမြောင်ရင်းတက်ကတော့ကျွန်တော်ပြောသမျှကိုမျက်လုံးအဝိုင်းလေးနဲ့စိတ်ဝင်စားစွာနဲ့နားထောင်နေရှာပါတယ်ဦးမြတ်မင်းကတော့အခုရောက်နေတဲ့နေရာကိုတည်တည်ချာချာကြိလိုက်တော့ဟင်အောင်မှုများလည်းကြီးဆိုးသွားပါတယ်။ပတ်ဝန်းကျင်တစ်ခုလုံးကလည်းမြူများနဲ့စိုင်းပြီးတော့တိတ်ဆိတ်နေတယ်။မြူများကြားထဲကနေနီးရဲသောမျိုးလုံးပေါင်းများစွာနဲ့ရာပေါင်းများစွာသောအကောင်မဲမဲကြီးများကတော့တိုးဝဲပြီးတော့ထွက်ခွာလာကြပြီးဦးမြတ်မင်းကိုဝိုင်းပတ်ပြီးတော့ပြေးလွှားနေကြပါတယ်။ထိုရွယ်စားကြီးမားလာတဲ့မဲမဲအကောင်ကြီးများကတော့ကြောက်နဲ့များစွာဖြစ်ပါတယ်။ဦးမြတ်မင်းလည်းကြောက်ရွံ့လာတာကြောင့်အသက်ကိုပင်ရဲရဲမရှုရဲဘူး။ဤမြကြီးမားတဲ့ကြောက်နဲ့ကြီးများကတော့ကြောက်နဲ့ရှင်သခင်မရဲ့အစီပါးတွေများလာတော့မသိ။လေချွန်းတန်တစ်ချက်ထွက်ပေါ်လာပြီးတဲ့နောက်မှာဝိုင်းပတ်နေကြတဲ့ကြောက်နဲ့ကြီးများကလည်းတရှိရှိနဲ့တော်တဲ့ကိုပြေးဝင်ပြီးတော့ပျောက်ွယ်သွားမှာပဲ။ဥမျက်မင်းလည်းကြောက်စိတ်များပြေးသွားပါလေ။ကြောင်နေများမရှိတဲ့အခါမှာတော့မိမိရှိရာကိုရှောက်လန်းလာတဲ့မိမတယောက်ကိုတွေ့ရတယ်။ထိုမိမကတော့ရှေးခေတ်နန်းတွင်သူများလိုဝတ်ဆင်ထားသောဝတ်စုံနီနီရဲရဲကိုဝတ်ဆင်ထားပြီးတော့မြင်မှုသူများမိမတို့ထဲမှာလည်းအပြစ်ပြောစရာမရှိတော့အောင်လှပသောမိမချောတူဖြစ်ပါလေ။သူမကပြုံးလိုက်တာကြောင့်လည်းသူမရဲ့အလှကိုပို့ပြီးတော့ထင်ရှားသွားအောင်မှုန်းတင်လိုက်သလိုဖြစ်နေပါလေ။သူမကတော့တဏီရရကိုလက်ညှို့ညွန့်ပြတယ်သူမညွန်ပြလိုက်တဲ့နေရာရှိနေသည်ကတော့တခြားအရာမဟုတ်ပါဘူးကြီးမားလာတဲ့ကြောင်နဲ့ယုတ်ကြီးတိရုပ်ပဲဖြစ်ပါတယ်ကြောင်နဲ့ယုတ်ကြီးကလည်းအသက်ဝင်လွန်းလာတယ်မန်ပါလာတယ်
၎င်းရဲ့မျက်လုံးတို့ကလည်းထူးခြားစွာနဲ့အယောင်တစ်ဖြက်ဖြက်တောက်ပနေပါလေ။ဦးမြမင်းကတော့တစုံတရာပြောမိကြံလိုက်တော့လေ။သူမကတော့အခိုးငွေများဖြစ်ပျောက်ကွယ်သွားပါလေ။ဦးရဲ့အိမ်မက်ကတော့အဲ့ဒါပါပဲမောင်ဖိုးတရာ။အဟိုးတစ်ခါဦးပြောပြတဲ့အိမ်မက်နဲ့တူသလိုရှိပေမဲ့ကွဲပြားတာကတော့ဒီတစ်ခါမှအကြောင်းနဲ့ရှင်သခင်မတစ်ယောက်ပဲပါလာတယ်။အဖေနဲ့ဟိုလူဘလူကြီးကိုမတွေ့ရဘူး။အဟိုးတစ်ခါအကြောင်းနဲ့ရှင်သခင်မရဲ့မျက်နှာတင်းမာနေ။ဒီတစ်ခါမှတော့ပြုံးနေတယ်။ဦးရဲ့ယူဆချက်မမှားဘူးဆိုရင်တော့ဒါကတော့ကြောင်နဲ့ရှင်သခင်မဥရုကိုကြိုးစို့တာပဲဖြစ်မယ်။ဦးမြတ်မင်းကတော့အိမ်မက်ကိုကျွန်တော်တို့အားပြောပြနေပါတယ်။မြောင်ရင်တက်တဲ့ရဲကောင်တို့ကလည်းငြိမ်သက်ပြီးတော့နားထောင်နေကြတယ်။ကဲကျွန်တော်ဒီဘက်ခဏသွားမယ်ပြု။ရဲကောင်ကတော့ကျွန်တော်တို့ကိုပြောပြီးတော့တနက်တလက်နဲ့ထွက်ခွာသွားပါတယ်။ဂယုဆိုင်တော်မောင်ရဲကောင်တိတ်အဝေးကြီးလည်းမသွားနဲ့။ကျွန်တော်ကတော့တနက်တလက်နဲ့ထွက်ခွာသွားတဲ့ရဲကောင်ကိုစိတ်မချတော့လေအရှိမဖြစ်ချင်တာကြောင့်ဦးမြတ်မင်းနဲ့စကားဆက်လိုက်ပါတယ်။ဒါဆိုရင်ဦးရဲ့အိမ်မက်ကတခုခုတော့ထူးခြားတာအမှန်ပဲဗျ။အဲကျွန်တော်လည်းဒီရပိုင်းမှာအိမ်မက်စမ်းနေမှတ်တယ်။ဟေး။ဟာတိုက်ဆိုင်တာကြီးများနေပြီဆိုတော့အမှန်ပဲမှတ်ယူရတော့မယ်မောင်ဖိုးတေ။ဦးတို့ရဲ့ရည်ရွယ်ချက်တော့အောင်မြင်တော့မယ်နဲ့တူပါတယ်။ဒါပေါ့ဦးလေးယာအောင်မြင်ရမှာပေါ့။ဒါပေမဲ့ခကြီးကနီးလာတော့ပို့ပြီးတော့သတိထားရမယ်။အဲကျွန်တော်ဦးလေးကိုအမနာတမ်းပဲပြောတော့မယ်ဗျ။ဟိုလူစိတ်ထင်ရပဲရှောက်လုံနေရင်တော့ကြာရင်အကုန်ဒုက္ခရောက်လိမ့်မယ်ဗျ။မြောင်ရင်သက်ကတော့ကျွန်တော်ကိုရဲကောင်အစားအာဏာနေရန်ရှိပါတယ်။သူ့တော့စိတ်ထဲမထားပါနဲ့တော့ညာရင်းတို့ကခေါ်လာတာဆိုတော့သူ့အစာတောင်းပန်ပါတယ်ဟုတ်ပါတယ်ကွယ်ဦးလည်းတောင်းပန်ပါတယ်ရပါတယ်ဦးလေးဟာကျွန်တော်ကအားလုံးကောင်းဖို့အတွက်ပြောတာပါထိုးချိန်မှာတနက်တန်စူးစူးထွက်ပေါ်လာတာကြောင့်လေကျွန်တော်နဲ့ရဲကောင်ကိုစိတ်ပူသွားပါတယ်ဦးလေးဒီမှာပဲညာရင်းနဲ့နေရစ်ပါကျွန်တော်အဲ့ဘက်ကိုသွားလိုက်မယ်ကျွန်တော်ရဲ့လက်ဆွဲတော်တူမီးသနက်ကိုဆွဲပြီးရဲကောင်ထွက်သွားတဲ့ဘက်ကိုတော်တော်သုံးပါးနဲ့ပြေးထွက်လာမိပါတယ်သို့တော်လည်းရဲကောင်ကိုတွေ့လိုက်ရတဲ့အခါမှာတော့သူ့ရဲ့လုံးရက်တစ်ခုကြောင့်ကျွန်တော်လဲဒေါသများအထွတ်ထိပ်ကိုရောက်သွားခဲ့တယ်။အဟေးလူခမရတာဘာလို့တော့လဲဗျ။ရဲကောင်ကတော့တစ်ပင်မှာတွဲလောင်းကြနေတဲ့မြောက်တော်ကောင်ကိုကြည့်နေနေနေ။မြောက်ပြစ်တာလေဗျာခမရမမြင်ဘူးလားကိုဖို့တည်းခမရနေနော်မုတ်ဆိုးတယောက်လုံနေပြီးတော့ဒါလေးများမေးနေရသေးတယ်။ထိုစကားကြောင့်လဲကျွန်တော်ကတော့ရဲကောင်ကိုနေရာမှာတင်တခါတည်းတပ်ပစ်ချင်းစီပုတ်သွားပါတယ်။ရဲကောင်ပြစ်ထားတဲ့မြောက်ကတော့ဈီးရှိနေပြီးဦးကောင်မှတနက်ပေါက်ရံနဲ့အသက်ပြောက်နေတော့လဲမြေပေါ်မကြဘဲနဲ့တွဲလောင်းကြီးဖြစ်နေပါတယ်။တော်တော်ရမှာမုတ်ဆိုးတန်းကဈီးရှိတဲ့တောက်ကောင်ကိုရှောင်ရတယ်။တိတိနဲ့မရှောင်မှာကလည်းဒုက္ခရောက်တတ်ပါတယ်။အဲ့ဒါကတော့တောစီတောင်စီတောက်ကောင်စီမုတ်ဆိုးစီပဲဖြစ်တယ်။အဲ့ဒါကြောင့်လည်းကျွန်တော်ရဲ့ဒေါသများကတော့စိုးပွေရာမရှိ။ဘာပြောလဲကိုရဲကောင်။ခမရကိုစိတ်ထင်ရမလုပ်ဖို့ပြောထားတယ်မလားဗျ။ခမရပြစ်လိုက်တဲ့တောက်ကောင်ကဈီးနေဗျ။ခမရတေးအောင်ပြစ်တော့အောက်မကြောက်ဘူး။တားစုံနဲ့တစ်ပင်မှာအသေးကတ်နေတာဗျ။အေးတောနဲ့ထဲမှာဈီးနဲ့တောက်ကောင်ကိုရှောင်ရတယ်။အေးအခုတော့တောစီတောင်စီခမရဖောက်လိုက်လို့ဗျကျွန်တော်ဒေါသကိုလည်းချုပ်ထိမ့်မရဖြစ်နေစင်မှာဦးမြတ်မင်းနဲ့မြရွင်းတို့ရောက်လာပြီးဖြောင်းဖြားကြပါတယ်ကျွန်တော်ကတော့တိပင်မောကမြောက်ကိုကြည့်ပြီးအလုံးစုံရှင်းပြတယ်ဦးမြတ်မင်းကတော့ရဲကောင်ကိုအပြစ်တင်ပြီးကျွန်တော်ကိုတောင်းပန်နေပါတယ်ရပါတယ်ဗျဦးတို့စေတနာနဲ့ကောင်းစေခြင်းလို့ပြောပြတာအေးအသက်ကိုလုံခြုံဖို့ဆိုရင်တော့ကျွန်တော်စကားကိုသိချနားထောင်မှာဖြစ်မယ်ဗျတော်စီတောင်စီမဖောက်ဖြက်မိဘော်လည်းအရေးကြီးပါတယ်မုတ်ဆိုးနဲ့ကြာအမိုးတစ်ခုအောက်မှာအတူတူခိုးလုံကြမယ်ဆိုရင်ဒုက္ခတဲ့အချင်းချင်းရံမပြူရပါဘူးအဲဒါပေမဲ့လေတခြားချိန်ဒီမှာဆိုရင်တော့ကြာကြာအလုပ်မုတ်ဆိုးကမုတ်ဆိုးအလုပ်လုပ်ရလိမ့်မယ်။အေးအဲ့ဒါအစည်းပဲဗျ။ရဲကောင်ကတော့ကျွန်တော့်ကိုမကြည်မချမ်းကြည့်လိုက်သေးဘူးလေရိတ်စားမိပါတယ်။ထိုကြည့်များရဲ့နောက်ွယ်မှာတစုံတစ်ခုရှိတယ်လို့လည်းခံစားလိုက်ရတယ်။ထိုကြည့်တော့ဥပိ္ပခါပြုတ်ပြီးတော့ခရီးဆက်ဖို့ပဲပြင်လိုက်ပါတယ်။အတန်ကြာခရီးဆက်မိတဲ့အခါမှာတော့စံကြောင်လေးတစ်ခုအနားကိုရောက်ခဲ့တယ်။အဲ့ဒါကြောင့်လေရေတောက်အနားယူပြီးရေဖြည့်ကြတယ်။ကျွန်တော်ကတော့ပင်မမှုကိုခံနိုင်ရည်ရှိတော့လေမိန်းကလေးဖြစ်တဲ့မြောင်ရင်သက်ကိုငဲ့တော့ကြောင့်လေခဏနားစီခဲ့ပါကျွန်တော်အမိသေးပြုတ်ပြီးထိုင်နေတဲ့တစ်ပင်ကနေညှီစိုးစိုးအနံ့ရတာကြောင့်လေအနံ့လာရကိုရှာဖွေကြည့်မိအလိုတစ်ပင်မှာသွေးစတွေစွန့်ထင်နေပါတယ်မဟုတ်မှလွဲရောထိုတစ်ပင်ကတော့တစ်ဆုံးပင်ကြီးပဲဖြစ်လိမ့်မယ်ကဲကဲအားလုံးပဲဒီနေရာနေမြင်မြခွာကြမယ်နေဝင်လာရင်အနေရရှိတယ်ထိုနေရာနေထွက်ခွာလာပြီးမကြမီမှာပဲရုပ်ပြက်ဆင်းပြက်ဖြစ်နေတဲ့အလောင်းတလောင်းကိုတွေ့ရပြန်ပါတယ်အလောင်းကောင်ကလည်းရင်မဲရိုင်းများကတော့ဝိုင်းအောင်နေပြီးမတတိစရာကောင်းလာတယ်အကိုအဲ့ဒါဟိုကြားကြိုက်တာလားဟင်မဟုတ်ဒီဥရောတော့အနေရရှိပြီနဲ့တူတယ်မဟုတ်ပါဘူးဗျာကျွန်တော်ထင်တာမမားရင်တော့စံကြောင်းသားတစ်ပင်ဟာတစ်ဆုံးပင်ဖြစ်ရမယ်ဗျအဲတစ်ဆုံးပင်ဆိုတာညအခါမှာအသက်ဝင်လာပြီးတော့လူရောတရိတ်ဆန်ရောဖမ်းပြီးတော့သွေးဆုပ်တာအဲသူအသက်ဝင်လာရင်လမ်းလျှောက်လို့လည်းရတယ်လေဖြစ်နိုင်တာတော့ဒီလူကတစ်ဆုံးပင်ရင်အစာဖြစ်သွားတာနေမှာဗျဟာအခုမှပဲဟိုနေရာမြန်မြန်စွန့်ခိုင်းတာကိုသဘောပေါက်တော့တယ်ဟေးအဒါနဲ့ကျွန်တော်မရှင်းတာဒီလူကဘယ်ကနေရောက်လာလဲမသိဘူးနော်တောထဲမှာနေတဲ့ရွာတွေကဖြစ်မှာပေါ့ရဲကောင်ကဝင်ပြောလိုက်ပါတယ်
乌面面罗老公几笔这种的要来收银的朋友这帮了毛铺的乌罗的哭哭的谁天嘛天你的路呗这种面的地铁来了看到后的一股面原来爱了收银的那收银家往那边啊前期中午可以对你的路对样多家了不这种的啊你要把嘛露下家了吧啊现在地年的没干的出家没啊你路呢这种话来将来选择开马戏啊你要你帮我多少笔的塞来脱垮给我这种的面原的个谁总的无上多笔乌面面啊在几年被骗大将来结果呢偏偏慢慢的来把拉给我从上来见到陈安的不独的面对着面拿上的有新闻上的面缘的感受在生活中没玩到的阿哥后来面缘没没呢阿哥表的在生病中的面缘有表表了阿拉将来见到来的不叫做表来面把将来说到见到我的第六的面杀手这道面缘的将当然都得在那他那一直哭片秘密哥哥便对来面到将来骗吧苗元地震闹嘞，阿哥弟弟老表表爸没，在松树了苗苗细的苗元，苗中阿罗路里有开大爸呗，嘛高呢在松里的嘛，阿哥表的在松米阿嘞，这苦爸问不，十表王红哥耶，苗元谁问啥了呗？这闹嘞 baby 为要该开机呀嘛，乌面面阿嘞蓝小云奶奶，这闹表嘞张亚苗谁问这啥呢？哪趟你很细逼？这闹嘞苗龙年送到嘞野港阿嘞，那看张总奶奶重用嘛，不用来吧？哎，这闹嘞十表罗。在上手了没啥在问你的特别没有表达吧这小特别的手印对你压了那点啊在问拉着的被你洗的啊加不了的也不要按手的就要也送走嘛啊没有这么一点你才你的啊你也没有这么一点钱的啊特别一样在上面骗你啊啊那我来啊你也没有这么一个人啊没丢的你老奶奶在上面一样你要把在问那边的小的啊留留得的你老奶奶要上你要上对半面了了小的啊留的啊没刚说话讲了天比较难给家的人家把罗摇的路里啊，头大冷的，别走呢。没告诉我潘某上你家的。之前那嘎呀嘎呀呢，摇把股钱给拿的，得送朋友，没啥高人手笔罗。头大冷的，别走呢，我头家也叫罗嘞，得送朋友嘞，没看那面呢，脱皮了不？哎，摇到里嘞，来人来人呢，阿弟没告诉我，应得应得文要笔罗，表鬼多个。哎，阿弟应了罗，苦难表嘞，没有这么也应哩。哎，阿弟路呢，摇到里了嘞，没告诉我，我下路没对了呢，阿弟没有这么有，没告诉我手笔罗，万一得来家的。我那里呢，大瑞两里赛文里的德松朋友对了，老家多给比哩，来龙公家。阿里德松朋友米秀比偏西来比的老白马罗，爸妈们偏着乌的。哈，阿哥啊，不都打来送哪位呢？哎乖，乌罗黑色了来加比乖，本来呀不老命降低来乖，这弄来米帮的设计来吧哩。这弄是看差他的尼亚呢，那么应该老细的，当腰的苦也那么偏没路嘞，看蛮来米的。阿拉将来低价多吃盐多，等来一秒当来吧哩。吾嘞，这弄咱来一秒哩，别吧。头看嘛，乌面面了，那刚也一转，没闹下机。啊，咱家下回比了，没对了，讲嘞，刚过来吧。哈，吾一天嘛，对车查了吧。啊，苦白面要你嘞，没对乌过。啊，查了一把了，吾嘞啊，这弄就啥机吧。头看嘛，这弄嘞，十看里呢，没你们威嘛细的，这边嘛，土盆的你呀，你提提妈妈细你的，这边也便是有面那阿比了，进来的，来那三机的。啊，你闹就闹了，是闹到庙买大庙屋。米帮嘛也吃不着，米帮带几把的。再看你嘛也讲完了，是啊，铁路谁吃啊？妈们啦，啊，苦老年人哟，这弄着没得人家乌边。现在那里有路建路，有大建阳，少年人面啦没得乌边。也讲自家讲，苗源得搞着多大出大把的。找到过也讲，过后的呀，深夜得得看，接受线索了，没得味了。俺们说是地自家没出的嘛。我刚才进路，谁在那来表了吧？这个也是他们送给嘛，我们也没有了，那个表来吧。后来毛一个，他没表了，慢的。老老在嘛了，五路在队伍毛跑的也来车嘛，爱查了。毛跑的也有打了，用机的。啊，这是家里有毛跑的家端的，没搞木过，送的嘛皮包包里面挂。这个里面那别多吧。毛跑的把路来过，咱那乌南么来路没必要走，那边有把的楼里来了。第六个表，你帮那可以多吃茶不？下面那地上楼里了吧？哎，屋里啊，等来一秒表多的时候，这边那边地上楼啊的，手把楼边，我手把我挂不溜溜。第六嘞，屋里耶，人家给人你养鸡啊，闹一个你离哪里？哎，没手里啊，你问多路蓝表的卡嘛？这边也便是有三得几的。哎，不努力的不搞，闹一夜，三千块一个，十一夜，啥地片地哪里？哎，苦嘞，你问多呗。我啊，可以挂为地震的时候，没那个你出呀一个几笔了，啊，下面呢多吃路也为没嘞。你们出去也真拼嘛，说路，对你有动笔哦，多吃他点那吧。好，讲那个，讲呢，
毛铺的表妈呗，我来拿新刀了。啊，库马弟弟，哥哥哥，背脑，哈哈哈。好，啊哥，先走了呗。结果我罗真罗表弟苗，我们家境还上不了，没你来吧。他说的，你家说的，不老家那没来毛铺的。没家罗话表，没那盘说的，对家包要吧。伢亲要得看嘛，伢那地铁嘞，真罗是他表弟你家吧。狗脑米撇的很有意思，跟他的大苗傻逼，啊，半夜到人自家表阿弟妈罗，弄啥人家喇叭的。这番马来真话了，把文件签了，这里差别几年。我一买股，他买的毛铺的，一买车嘛，找那新的开嘛。我陪楼开的压力，我提不几年压的了，都苦钱别的。啊，陪我找那新的开嘛，也是那里有老板的，没得压就该加的。啊，你那找那几的出来比着，陪着路走，打开大片加了我，谁没告诉对呀？找那新的开嘛，表的，第一的那里啊，真是迷你的，现在那里吧的。没得三年路的，老板的休假了，啊，别不要了吧的哩。我不要了，我没让你呀，变不变变？啊，皮也问你了，六六八八的。啊，这了咯，谁问咱老皮有理呀？找那选择开嘛，说了，就拿钱递进那边。好点那个，娘原来谁问咱的？昨晚我忙活的，忙完也最重力的。啊，找那选择开嘛，我咯，屋里都拉嘛呗，加不了吧？啊，找面前说了咯，加不那边。找那刚龙又加你了的嘛？找面面龙的啊，养的撇撇倒八比了，现在你的说了呗。阿里面楼里啊，没有地，没有位屋里。那边罗张面线半山长耶，你小毛病那边得提背的收了外边。这老爷子个讲也讲嘞，哈，你来哩个，张面线那一路了，很狡猾。这老嘞，毛一转眼哩，楼下多嘞，慢慢的人的苦，也可能追来吧。楼下大部分几千片嘞，多讲好讲，也三米。阿拉将来都米的那个水边罗，这老阿婆多来用没呢？五婆来开边阿姆拉过。啊，你你话不要哑巴的，这弄来个别个样的硬币咯，没得阿多你呀，我里面装的出了个吧？第六层庙嘛，把那老家当面来咱们庙来种点不哑巴咯。某说包啥皮的，这弄来哪来多嘞？托你呀，我多眼拽的送的苦啊，这弄也辛苦，弄着你的路看啥？老杨将来把文件了，多等领件你吧。送的苦哪有要的看嘛咯？楼下多的突然将来，这弄来等那边我请来的。年来的民工将来，只能得边吃来边，等那个配来吧。除了人肉，表亲们了，表多的，头三的没个来吧？没个来，没苦嘛，培养你包拉拉来。或者看嘞，给吧，他来吧，没不住嘞。先我把音乐真的丢拉来，说了，叫那新的开嘛，表了第八批。嗯，他说也没也不住嘞。他的妹妹吧呢，怎么先我少你们？俺爷的啊，先我你那么歪你的，阿拉我拉得你背了。明个里阿罗出名的标兵都对文耀打靶的，今朝来爸妈们标着呗，拉样两张变来个的，把文件我来得里来路路没撇着吧？今朝路边来的家业老师队帮帮忙，把我们拉到将来谁得大爷家里的路收完米撇吧的，多少来得谁钱啊？就是啊，刚从撇到将来，龙龙两里阿罗谁没抢人家没洗吧？再看我边要的卡马罗，五年没路都五十龙阿罗，你阿妈为一表你将我来对呀？今朝来怎么包来的哩？说实话，明个里也来些个乱比了，把屁内嘛嘞。俺有嘛的苦弄完了，得谁你吧嘞？托得谁钱我，俺等的苦啊嘞，飘困来的。咱嘛的讲，靠一的暖暖的，你也送我难看比了，很好，俺等表内见面撇吧嘞。没来亚的撇当中嘞，咱嘛的加体育，来两下回见面撇的。这老远这老穿的加体育，我们对了中嘞，妥当的很好你的。但你要嘛的加的讲也有数的苦也，那我要得看嘛，难看见的。啊！咱家里看嘛，然后鸡冠状的，奥米比罗很好来吧？王婆的，王婆的，这弄来乌面面啊，弄来大酱，弄来给吧的。李娜一看啊，乌面面啊，这弄啥跟上北京没撇吧的？哦 ，OK， 好，你当面那边呗。这弄来啥刀比的看嘛咯？啊，那个面路还得可以有，生来脱垮给家的。小刀妹说的对啊嘞，阿英牛背的拉两三只脚泥巴的。这弄来江南县的开嘛的对路大酱，谁楼下泥米的？嘿，班里的哪来着？娘员大哥罗当即马收来本来你家的洋葱、白米苗乌，他把家长呢口眼变来的，没哭呢没哭呢，阿达俺你也死的，嗯？把别路来过毛爷爷，地板油油板毛铺边，哎，就是啊高呢水板嘛，没用完好嘛记吧。这哪罗边上嘛表家比对你的我地讲别来吧的，头看马尾娘员得来得一场米比，这哪接住都泡泡点你米的。结果我罗，今朝我两个不露地露地出来，几年来几万的。可一对我个要的看嘛罗，今朝来米边的土家木苗，他的长米的。没听阿家高那讲来，卷的苦恼隔壁，阿大家的苦，偏改米了吃来的。
အသုံးမိနစ်ခန့်ကြာတဲ့ခါမှာတော့ကျွန်တော်ကင်ထားတဲ့အဖျားကနေအသားစာများကိုပြန်ထုတ်လိုက်တယ်။ဟင်?ကျွန်တော်ထုတ်လိုက်တော့အသားစာများကတော့ပြောင်းသလင်းခါပြီးအယိုးမြသာကြံ့သောကြောင့်လေဦးမြမင်းတို့ကတော့အမေရိကန်များထွက်ပေါ်လာပါတယ်။ကျွန်တော်လည်းအယိုးကိုကင်ပြီးတော့ဟာဒီကျင်းကအသားစားတဲ့ဘဒူကောင်ကြီးရဲ့ကျင်းပဲဗျ။အဒီကျင်းလေးကိုကြောက်သွားလို့ကတော့လူမပြောနဲ့စင်းတကောင်တောင်မှပြန်ထွက်လို့မရပါဘူး။အဲတခဏတွင်မှအယိုးစုဘွားကိုရောက်သွားမှဖြစ်ပါတယ်။ဒါကြောင့်မလို့ကျွန်တော်သွားတဲ့လမ်းကြောင်းနောက်ကနေလိုက်ခဲ့ကြပါ။ကျွန်တော်တို့ကတော့အခက်ခဲများကိုအောင်မြင်စွာကြော်ဖြတ်ခဲ့ပြီးတဲ့နောက်မှာတော့မြေပုံလေးရဲ့အဆုံးသက်နေရာကိုရောက်ခဲ့ပါတယ်။ထိုနေရာမှာတော့ကြောင်တဲ့ရုပ်များစွာကိုတွေ့ရတာကြောင့်လေကျွန်တော်လည်းအံ့ဩစွာနဲ့ကြည်နေမိတယ်။ထိုကြောင်တဲ့ရုပ်ကြီးများကတော့အားလုံးကအနက်ရောင်သာဖြစ်ကြတယ်။အကြီးမားဆုံးကြောင်တဲ့ကြီးကိုခြံရံပြီးတော့ထုစစ်ထားခြင်းပဲဖြစ်ပါတယ်။ရှင်တို့ရောက်လာကြပြီလားယမန်နေ့ညတွေ့ခဲ့ရတဲ့မင်းကလေးတယောက်နဲ့အဖိုးကြီးတယောက်ပဲဖြစ်ပါတယ်၎င်းတို့ကတော့ကြောင်ရုပ်ကြီးရဲ့ဘေးမှာရက်နေကြတယ်ခမရတို့ကဘသူတွေလဲကျောင်းတို့ကဒီနားတစ်ဝိုက်ကရွာပါခမရတို့လာမယ်ဆိုတာကြောင်နဲ့ရှင်သခင်မှပြောပြလို့လဲသိပြီးပါပြီတောင်မွေးနဲ့အဖိုးကြီးကတော့ရှင်းပြပါတယ်ကျွန်တော်လည်းကြောင်နဲ့ရှင်သခင်မကိုတွေ့လို့စိတ်ကပြင်းပြနေတယ်လीဦးမြတ်မင်းကတော့ဒါဆိုရင်ဆရာကြီးကအကုန်သိနေတာပေါ့နော်ကျေးဇူးတင်ပါတယ်ဆရာကြီးရေကျောင်းတို့ကူညီပါဘရက်လဲပါပါတယ်အဖိုးကတော့ဥမျက်မင်းထုတ်ပြီးတဲ့ဘရက်ကိုယူလိုက်ပါတယ်ရဲကောင်ကတော့ရုတ်တရက်ရီလိုက်တယ်အဲ့ဒီနောက်မှာကျွန်တော်ကိုတနက်နဲ့ချိန်လိုက်ပါတယ်ထိုခါမှာခြုံနေရလေလူလေးယောက်ခန့်ထွက်လာကြတယ်ထိုလူများကလည်းတနက်များနဲ့ချိန်ထားကြပါတယ်ဟာမင်းမင်းရဲကောင်မင်းကွာရုံမလာ ਈ လားကွာရုံမမယ်လေဗျာကျုပ်ခမရကြီးရဲ့နောက်လိုက်လုံနေတာခမရသမီးကိုလိုချင်လို့ရအဲဒီရတနာတွေကိုချေရခံမို့ရေပဲဗျာသိလားကိုရဲကောင်ခမရုံမာလာ ਈ လားတိတ်ဆန်းဖိုးတွေဆိုတဲ့ကောင်တလန်းလုံးလူတွင်ကျဲလှုပ်လာတာဟုတ်လားပြီထင်မနေနဲ့ကွာမင်းကိုအရင်တက်မှာသိလားတနသမားရဲ့ကျွန်တော်ကိုခနဲ့တန်လဲစူညံသွားပါလေဟိုဖိုးကြီးရတနာတွေတော့ယူစမ်းအဲ့ဒီဘရက်ကိုကျုပ်ကိုပေးမလုပ်ပါနဲ့မောင်ရင်တို့ရေဒီရတနာတွေကကျိန်စာတင့်နေတာပါအရန်ကိုအန်နေရများပါလေတော်စမ်းပါဗျာကျင်းစာတွေကြက်စာတွေကြုံနားမလဲဘူးအရေးကြီးတာချမ်းသာဖို့ပဲဗျဟိုဖိုးကြီးတာယူလို့ပြန်လာပေးတာဖိဘဲချင်းကလေးကနောက်ရောင်ခံလိုက်နေမှမသိတဲ့ကြာကြီးတကောင်ကတော့တနတ်တမားတယောက်ကိုစွဲပြေးပါတယ်ဟာပြစ်စမ်းကွာသွေးသွေးတမ်းဖြစ်နေတဲ့တနတ်တမားများထံကိုကြာကြီးကခုံဝင်လာပြန်တယ်ဇက်ကောင်မထီတာကြောင့်လေတနတ်တမားများလည်းတောထဲကိုဝင်ပြေးကြပါတယ်ကြာကြီးကတော့လိုက်သွားခြင်းမရှိသို့တော်လေတောနဲ့အတွင်းကတနတ်တမားများရဲ့သွေးပြက်ဖွဲရအော်တန်ကြီးများကိုကြားတယ်ကြ ాయి ရလည်းတနက်တလက်နဲ့ကြက်သေးသေးနေတဲ့ရဲကောင်ထံကိုတနဲ့နဲ့နဲ့ရှောက်လာပါတယ်ရဲကောင်ကတော့ကြီကုံသွားတာကြောင့်လေပြေးရမှန်းမသိဘဲနဲ့တုံရင်နေခဲ့တယ်ကြ ాయి ရတော့ရဲကောင်ကိုကိုက်သက်ပြစ်လိုက်ပါတယ်ကျွန်တော်လည်းကြ ాయి ကိုတနက်ဖြင့်ပြည့်ရန်ပြုရမှာတော့အဖိုးအိုကလက်ကပြတယ်ကြ ాయి ရတော့ကျွန်တော်ကိုတစ်ချက်ကြည့်ပြီးရဲကောင်ရဲ့အလောင်းကိုကိုက်ချပြီးတော့တောနဲ့တွင်ဝင်ရောက်သွားပါတယ်ဘာမှစိတ်မပူကြပါနဲ့တော့ကြောင်နဲ့ရှင်သခင်မကကွယ်ပေးတာပါအဖိုးအိုနဲ့ပါလာတဲ့မိမပြောကရှင်းပြပါတယ်ဦးမြတ်မင်းကတော့ဆရာကြီးကျုပ်တော့ဘာမှနားမလဲတော့အသေးခွင့်ရှိရင်လိုတာတွေကိုလည်းပြောပြစေချင်ပါတယ်ပြောပြရင်တော့စမ်းကြယ်တယ်ကွဒီနေရာကတော့ကြောင်တရားမျက်ရှင်ဖျားလို့ခေါ်တယ်အခုတော့လောဘသားတွေကြောင့်အုတ်ကျိုးအဆနာလေးတွေပဲရှိပါတော့တယ်ကွဒီဖျားကိုရှေ့ခေတ်ကတော်တွင်ပုံအောင်ခဲ့တဲ့မင်းသမီးတပါးကတည်ခဲ့ပြီးတော့ယရနာရီရဲ့ကြောင်မျက်ရှင်တစုံရဲ့ထာပနာခဲ့ပါတယ်ယရနာရီကိုလောဘနဲ့ယူတဲ့လူတွေအတွက်လည်းကျိန်စာဆိုခဲ့တယ်အဒီကြောင်တဲ့ရုပ်ကိုလည်းတရားပြည့်အောင်ထုခဲ့တယ်အဆောင်လျှောက်ဖြစ်ပေါ်အဲ့ဒါကြောင့်လဲကြောင်တဲ့ရုပ်တရုပ်ကအမြဲတမ်း꽌ပြောက်နေလေရှိတယ်အဘသူမှလည်းတရားပြည့်အောင်မရည်တွက်နိုင်ကြဘူးအခု꽌ပြောက်နေတဲ့ကြောင်တဲ့ရုပ်ကြီးကတခြားမဟုတ်ဘူးကွအခုလူလေးတို့မြင်နေရတဲ့ကြောင်တဲ့ရုပ်ကြီးပဲအဖို့ကတော့အရွယ်အစားအကြီးဆုံးလက်ရအမြောက်ဆုံးနဲ့အသက်အဝင်ဆုံးမဟုရကြောင်တဲ့ရုပ်ကြီးတရုပ်ကိုပြပါတယ်ဆရာကြီးတို့ကရောကျုပ်တို့ကတော့ဒီအနီးနားရွာပေါ့ကွကြောင်နဲ့ရှင်သခင်မကိုယုံကြည်တယ်လို့သခင်မကလည်းစောင့်ရှောက်တယ်ဆက်သွယ်နိုင်တယ်လေမောင်ရင်တို့လာမှကြိုသိတာကလည်းကြောင်နဲ့ရှင်သခင်မကပြောပြလို့အဲ့ဒါအဖိုးရဲ့သမီးကေသရီကိုအဖိုးတက်ကြွနဲ့စေးပညာတွေအသုံးပြုခိုင်းပြီးတော့ကာကွယ်ဖို့လှုပ်ခဲ့ပါသေးတယ်ထို့ကောင်မှပဲကျွန်တော်လဲထိုမင်းကလေးကိုနားလေသွားပါတယ်မင်းကလေးကတော့ကျွန်တော်ကိုတီးပြီးတီးလာပြုံးပြတယ်အဖိုးကတော့ဘရက်ကလေးကိုမူလနေရာမှာပြန်ထားပြီးတဲ့နောက်မှာတော့ကဲလူလေးတို့လည်းရွာကိုအနားယူဖို့အတွက်လိုက်ခဲ့ကြပြီတော့တခင်မရွယ်မိတ်ဆွေရတော့အဖိုးတို့ရဲ့မိတ်ဆွေပါပဲလာကြလာကြအဖိုးကိုခေါ်ဆောင်ရနောက်ကိုကျွန်တော်တို့လည်းလိုက်ခဲ့ပါတယ်ဦးမြတ်မင်းနဲ့မြောင်ရင်းတက်တို့ကတော့ကိစ္စကြီးအောင်မြင်စွာပြီးဆုံးသွားတာကြောင့်လေဝမ်းသာနေကြသလိုကျွန်တော်ကလည်းကြောင်နဲ့ရှင်တခင်မရဲ့အကြောင်းကိုသိခွင့်ရတာကြောင့်လေစိတ်ကျဉ်နဲ့နေမိပါတယ်ထိုးစင်မှာတော့ကြောင်အော်တန်တစ်ချက်ကြားလိုက်ရတာကြောင့်လေ
ကျွန်တော်လည်းနောက်ကိုတစ်ချက်ပြန်လှည့်ကြည့်လိုက်ရမှာအလွန်တရာကြီးမားလာတဲ့ကြောင်နဲ့ကြီးတကောင်ကတော့နှုတ်ဆက်တဲ့အသွင်နဲ့ကြည့်နေတာကိုတွေ့လိုက်ရပါတော့တယ်ကျွန်တော် channel ကနေအခုတင်ဆက်ပေးခဲ့တဲ့ဇလန်လီကတော့မုတ်ဆိုးဖိုးတေနှင့်ကြောင်နဲ့ရှင်သခင်မဆိုတဲ့စိတ်ဝင်စားဖွယ်ရဇလန်လီပဲဖြစ်ပါတယ်ခင်ဗျာနောက်ထပ်လည်းဘလို့စိတ်ဝင်စားဖွယ်ရကောင်းတဲ့ဇလန်တွေကိုထုတ်လွှင့်တင်ဆက်ပေးမယ်ဆိုတာစောင့်မျှော်ခန်းစားနားဆင်အားပေးကြပါအောင်ခင်ဗျာနားဆင်အားပေးကြတဲ့ပရိသတ်များအားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ